ญาติวา
全都孤身别把戏，全都孤身别把戏，无为人比，无为人比，平心为，平心为，一一把戏，一一把戏，得得我们的愿，得得我们的愿，这样对，这样对，全体大家是把戏，全体大家是把戏，得得我肯定，得得我肯定，这样给。人人真真是把戏，人人真真是把戏。大罗那龙叫江多拉高阿邦多多平林多地，地多人地那边地阿达阿乌索阿多多玛多古贵阿松多人那高尼达达格瓦，那维格达巴达格达伊格古达尼比松多，地勒古杰德亚古瓦多古比拉多比德古达杜干格多瓦耶扬索阿久耶。阿婆妈的那不明白了，婆婆没上面，面都得地地安心。大伯给咱你弄种多就为给咱买的面多多。大伯的家不是公安，比别上阿土多不能家把事弄得地。ဒီတန်တရာတော်2566ခုနှစ်ကောဇာတက္ကရာ1384ခုနှစ်တဇောင်းပေါင်းလာကွယ်နေဒီနေ့တဇောင်းပေါင်းလာကုန်ပြီအနှပြန်ဆိုရင်$100စံစပြီးတော့ရောက်ဒီနေ့တဇောင်းပေါင်းလာကွယ်နေခရစ်နှစ် 2022ခုနှစ်နိုဝင်ဘာလ22ရက်ညကနေ့ညရကုန်တိုင်းဒေသကြီးနေကုန်မြို့နယ်မြန်လန်း9မိုင်6ပါလုံးမှရှိတဲ့ယရနာအောင်မြေကျောင်းတိုက်တွင်မှာဒီနေ့ညဓမ္မဒါနတရားအလိုမတ္တဒါနအနေနဲ့ပြန်ပြီးဖြစ်ဖြစ်ဦးဇင်းတို့တရားစကားကြီးဟောကြားလာကြရအောင်ဒီနေ့ညဗာမြန်ဟောပြခြင်းလည်းဆိုရင်ဦးဇင်းတို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုတ်ထုနဝကနိပတ်ဒီဟနာတဝတ်မှာဟောထားတဲ့ဒီဟနာတတုံးဆိုတာရှိတယ်ရှင်တိကဲ့သို့ရဲရဲရင်းရင်းနဲ့ကျူးရင်းနဲ့စကလုံးပေါ့တိဟနာဒတုတ်ကိုပါဠိတော်တိဟနာဒတုတ်မြန်မာလိုရဟန္တာရှင်မြတ်ကြီးရဲရဲတောက်စကားလို့ဒီလိုတရားကောင်းစီပြီးပြီးတရားဟောကြားနိုင်ရအောင်ဘေရဟန္တာရှင်မြတ်ကြီးလည်းဆိုရင်ရှင်သာရိပုတ္တရာကိုရောမြတ်ကြီးပညာအရာမှာဣတိရေရတဲ့ရှင်သာရိပုတ္တရာကိုရောမြတ်ကြီးရဲ့တကယ်ရဟန္တာရှင်မြတ်ကြီးရဲ့ရည်ရည်တော်စကားဒီတရားဟောကြားနိုင်ကြရအောင်ဒီတရားမောမီတရားပိုင်ရှင်ဖြစ်တဲ့မြတ်စွာဘုရားရှင်ရဲ့အတူအနန္တနာတာဘာရှိခူးကြရအောင်အလုံးလေးဖိတ်ချင်းဆိုဗုဒ္ဓဂုံတော်မင်္ဂမျောဘုဇုံမြတ်တို့ရှိခိုးပါ၏ဘုရားဓမ္မဂုံတော်မင်္ဂမျောဘုဇောမြတ်တို့ရှိခိုးပါ၏တရားတန်ခါကုန်တော်မင်္ဂမျောဘုဇောမြတ်တို့ရှိခိုးပါ၏တရားမိဘကုန်တော်မင်္ဂမျောဘုဇောမြတ်တို့ရှိခိုးပါ၏တရားစေယံကုန်တော်မင်္ဂမျောဘုဇောမြတ်တို့ရှိခိုးပါ၏ဘုရားတရောတရားတဏိကြပါတယ်များတရားဓမ္မကောင်းတော်ကောင်းတို့ဒုဝိတရားချစ်ခင်စိတ်ကောင်းဝิญညာပါတယ်ဆိုတဲ့တင်တော်စဉ်ပရိသတ်ပေါင်းတို့သည်ပင်ဇန္တရာဂုဏဘုရားကုံတရားကုံသံဃာကုံနေမိကုံဖကုံဆရာသခင်ကျေးဇူးရှင်တို့ဤကျေးဇူးတော်အစုံကုံတော်နန္ဒတွင်ကိုဩတ္တထာတိစေလေးတိုင်းညစဉ္ညအတိုင်းအိတော်လေးတဒုရိတလည်းယုသေးစွာရှိခိုးလိုက်ကြကုန်ရာတတိသာဓုသာဓုသာဓု
كي ألو شندار يا بني تنجير يا نجايا يا نرى دومه يا نرى سميتي يا يا دوزكا يا رو زنو اغوتو تدير نوغان نيبا سامينا ديا لشيسما ديا نرى وديا نرى دوسراشي اما بيانشي بلو هوتا لسان ري هوتا لدي هونا جينيو جايا إيكان دميان بغوة داوتيا ويالاتي سيطاواني أنادا بنيكادا عربي أتاكو آيات ما داري بغدو ينا بغوة دينو بغدقمي وبغدقمي دوا بغوة دابي وددوا إيكا ماتاني بيدي إيكان دميان غاروانو زيكا بغوة مزابيان شنكرام يجيدي داوتيا داوتي بينا Ananda Pinigata, Nada Vinda Di, Aravinda Lumudio, Yoya Jado Zida Oni Zero Jong Dota. We had a di Aria Panda, Nada Shim Yong the Little Nida Yong Bukavavi. To be Jesus at the Dema, to Zedo, to Minglato Sada Swain. He got the Yamaba, Audi and we had a di. Audi Zero Jong Zurezakalong. Sare Ma, Togdan, the Ron Yam Yam. စတ်တော်တော်များများမှာပါတယ်နော်တောက်တီဇေရောင်းဆိုတဲ့စကလုံးလေးတွေကိုရရင်းပြီးနေတော့အကျွမ်းတဝင်ဖြစ်နေတာတချို့အိန္ဒိယနိုင်ငံတောက်တီဇေရောင်းကြောင်းနဲ့ရောက်သွားပြီးဆိုရင်အော်မြတ်စွာဘုရားဒီနေရာမင်္ဂလာတော်ခေါ်တဲ့နေရာပါလားဒီနေရာကမေတ္တာတော်ခေါ်တဲ့နေရာပါလားဟောတဇက်တော်ဆိုရင်လည်းဘယ်မှာဟောတာပဲဘယ်လိုဖြစ်ပြနေတယ်ဘယ်လိုဆိုပြီးတော့ တောတိဇေရောင်းကြောင်းနဲ့ရောက်သွားရင်ကိုယ်ရုပ်ခဲ့ဘူးလေကိုယ်ရခဲ့ဘူးလေအေကံသမယဘဂဝါတောတိယံတခါတော့ပြည့်စုံပြန်ဒီနေရာတောတိဇေရောင်းကြောင်းမှာတရင်သုံးခဲ့ဘူးလေကနာကုတိကြောင်းတော်မှာတရင်သုံးတယ်ဓမ္မတနာပြန်ရှင်တရားဟောတဲ့နေရာမှာဒီနေရာမှာတရားဟောတာပဲဆိုပြီးတော့စိတ်အမှန်နဲ့ပို့ပြီးတော့ကြည်ညိုသလားဖြစ်ရ။ဧကံသမယဂရဝတောဇေကဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည် တောဝတိယံတောဝတိပြိနိုင်အနာတပိတတိအာရမေနှလုံးမလျော်ယောဝေယံဖြစ်သောဇေတဝန်ဤဇရောကြောင့်တော်၌ဝိဟာရတိအရိယံပတ္တမြတ်တာရှင်ကြောင့်တရေတုံးနေတဲ့ယောမူခဲ့ပါမိ။အတာကောတို့တို့မြတ်စွာဘုရားရှင်ကိုရောမြတ်တောဝတိပြိဇရောကြောင့်တော်မှာတရေတုံးနေတော်မူတဲ့အခိုက်အာယသမန္တာရိပုတ္တောအရှင်တိုင်းကိုရတော်ကိုရောမြတ်ကြီးက ရှင်နာအကျဉ်းနဲ့ဘုရားမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်အတ္တိရှိပါ၏တိဏ္ဍတို့မြတ်စွာဘုရားရှင်ရှိရာအယက်စီတို့ဥပန်တေကမိချင်းကတိဥပန်တေကမိတော်အချင်းကပြည့်ရေပကောင်းတဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအဘိဝါဒတော်အလုံးယုံတည်စွာရှိခိုးကြည့်၏ဤကမတန်တည်တည်လျောက်ပဲကောင်းမြတ်တဲ့ယက်နဲ့ဤတိတိထိုင်နေ၏တို့မြတ်စွာဘုရားသောတိပိဇရောင်ကြောင့်တရင်တုံတရင်တုံနေတော် ရှင်သာယကုရကရောမြတ်ကြီးကဘုရားရှင်ထံချက်ကပြီးတော့တက်တက်မြောက်ပတ်တဲ့အရာမှာထိုင်တယ်တဲ့ထိုင်ပြီးတော့မြတ်စွာဘုရားကိုရှောက်ရှောက်ဘယ်လိုရှောက်လဲဆိုရှင်ဘုရားတဲ့ဘုရားတပည့်တော်တောင်းထိမြန်တောင်းထိဇေရောင်းကျောင်းမှာဝါလပတ်လုံးနေပြီဗျာတဲ့တဝါဆူပြီးပြီဝါဆူပြီးပြီဗျာအခုဝါကျုပ်ပြီဖြစ်တဲ့အတွက်တပည့်တော်ဒီသာဇာတိလက်လဲပြီးတော့သွားညာလို့ရှိပါတယ်ဘုရားဉာဏ်ရှင်ရှောက်ရှောက
ရှင်သာရိပုတ္တရာကိုလိုမြတ်ကြီးအကြောင်းတော်တော်များများသိကြတာပဲเนาะနာလကနာနနာယောသားတွေရှင်သာရိပုတ္တရာလောင်းနေရာနဲ့ရှင်မောကလန်အလောင်းနေရာတို့ဥပါဒိတနဲ့ဂေါတိတအစံချောင်းကြတယ်เนาะရှားတိကျူမာကရာဇဂျူမြို့နယ်ဒီနေ့လေးပေါ်နာလန္တာ အခုအဲ့ဒီနာလန္ဒာမှာရှိတဲ့အိုးယူနီဘာစီတီအိုးနာလန္ဒာယူနီဘာစီတီနဲ့နေဟုနာလန္ဒာယူနီဘာစီတီရဲ့လို့ရှိတယ်။အိုးနာလန္ဒာယူနီဘာစီတီကြတော့အဟောင်းပေါ်တော့နာလန္ဒာလက်ကတော့အဟောင်းထဲမှာကြတော့ပိတ်ထားတယ်။သူကအထက်ဝင်ပြီးဆိုရင်ရင်တော့တော့၂၀နှစ်ကကြာပြီ။အခုတော့ဘယ်လောက်ပြင်းရမလဲမသိဘူး။ရှင်သာရိပုတ္တရာမွေးဖွားတဲ့နေရာတိုက်ခန်းရှင်သာရိပုတ္တရာပြည်နေပြည်တဲ့နေရာတိုက်
ara dana na de kutu a hong hong dana na de kutu ti cha lo yaku le shi ni ma bi ya tang ka ro ri le chang da ri chang tet ni ya le cha cha do nai ga ga tang ka ro ri lu pugu ri chang tet ni ya le bo no ari dana na yuan da bo shin dai bo da lo shin mo ka na shin dai bo da ja a ma mui le a ma phwa le a ma pri ni me pyu lo le a ma pri ni me pyu ရှားသူမာကနက္ခပွဲသမင်ကအခုတော့ဝါကြီးထက်တဲ့နှစ်တွေဆိုနက္ခပွဲသမင်ကြီးကြီးမားမားကြီးလုပ်တယ်နက္ခပွဲသမင်ကစာထဲမှာလည်းဖတ်ပြီးတော့အရင်စိတ်ဝင်စားတာအော်နက္ခပွဲသမင်ဆိုတာဘယ်လိုလဲဘယ်လိုလဲသိချင်တယ်သိချင်တော့ကိုယ်လေးအိန္ဒိယမှာနေတဲ့အခိုက်နက္ခပွဲသမင်ဝါကြီးထက်တော့နက္ခပွဲသမင်လောက်တာနဲ့ဂျုံတော့အမှသွားကြည့်တို့ဒီခေတ်လို့ဆိုရင်တော့ဖျားပွဲပေါ့လေဖျားပွဲခန္ဓာနာနာလုပ်တဲ့ပွဲပေါ့သူတို့နိုင်ငံရဲ့ထင်ရှားတဲ့လူပညာရှင်တွေအဆိုးဆိုးတဲ့သူတွေတီးတဲ့သူတွေထင်ရှားတဲ့သူတွေလာပြီးတော့တီးကြတယ်ဆိုကြတယ်အကလေးတွေစောဖို့အတွက်စောစရာအများကြီးပေါ့လေအစားစရာတောက်စရာတွေအဲ့မှာအပြိုလေးတောင်းတော့အပြင်မထွက်တဲ့အပြိုလေးတွေဒီမျိုးလေးတွေအပြင်ထွက်တဲ့အမှတရားနဲ့တရားတွေ့ကြဆုံကြတယ်ဒါမျိုးပေါ့သူတပြင်းသူတို့လက်တည်သူတို့ယုံကြည်ကိုးကွယ်ရကျုံကျုပ်ဘွယ်အထာရနဲ့အဆရှိတဲ့ပုဂ္ဂိုလ်တွေကိုပူဇော်ပတ်သားကြတယ်လက်ခပ်ဘွယ်တဲ့ဒီနေ့ကိုရီးယားမှာနေတဲ့အခိုက်လက်ခပ်ဘွယ်တဲ့နဲ့ကျုံတော်ဘုဒ္ဓတော်သွားကြည်သွားပြီးတော့ရောက်တယ်အဲ့ဒီလက်ခပ်ဘွယ်တဲ့ရှိတော့ဇက်ယုံလဲဆိုလဲဇက်ယုံကြီးနေတဲ့ကိုရီးရှောက်ပြီးတော့ဝင်ရှောက်ပြီးတော့ကြည်တာဘုဒ္ဓတော်ရောက်ကြတယ်ကလေးတွေစောတဲ့နေရာတွေရောစားတဲ့တောက်တဲ့နေရာတွေကိုရီးယားသင်္ကန်းဝင်းနဲ့ဆိုတော့ကလားတွေရောမရှိတဲ့အိန္ဒိယမှာရှိတဲ့အမျိုးသမီးတွေအမျိုးသားတွေကတို့ဘုန်းကြီးတို့တိဘက်ဘုန်းကြီးတွေလည်းရှိတယ်ဗမာဘုန်းကြီးတွေတပြည့်နိုင်ငံဘုန်းကြီးတွေရောသူတို့ဘာသာဝင်ရဲ့ဟိန္ဒူဘုန်းကြီးတွေရောတို့ကသွားလာနေတာပေါ့ကိုကမြန်မာပြည်ကဘုန်းကြီးဆိုတော့မြန်မာတွေတွေ့မှဆိုမြန်မာတွေတွေ့ကိုမြန်မာတွေတွေ့ပတ်ဖို့မြန်မာတွေတွေ့ပတ်ပြီးတော့ရှောင်းတယ်အဲ့ဒီမြန်မာတွေမှာဘာတကားကကိုလည်းသိတဲ့လူတွေတွေ့ရောဝဲလာကြည့်တယ်လို့ဖြစ်မှဆိုအဲ့တော့အဆက်လို့ဥပမာလူဆုံးလို့ရှင်းလူဆုံးလို့ဥပမာရှင်းအတော့ကြည်ဘူးတယ်လို့ပြောတို့ဒီပွဲကြည်တာတော့ဘုဒ္ဓရာရှောက်ကြည်တာပွဲတွေလည်းဘုလို့မကြည်ပါဘူးကြည်ပြီးတော့ရှောက်ပတ်ပြီးပြန်လာအရှင်သာရိပုတ္တရာရှင်မောကလနဲ့ဥပတိတနဲ့ကောဏိတာတို့တကယ်ချင်းနေအဲ့ဒီလက်ခပွဲတည်းမှာတွားကြည့်ပွဲကြည်နေတချင်းဆိုတဲ့ကောင်းလေးတွေကောင်းမလေးရမ်းချောတယ်။ကကြတဲ့မင်းမီးလေးတွေမင်းသားလေးတွေရမ်းချောတယ်။အဲ့ဒီချောတဲ့လာတဲ့သူလေးတွေကြည့်ပြီးတော့သူကသူများတွေကတော့လက်ခုပ်တိုင်းတီးပြီးတော့ဆူကြကကြတော့ကလိုက်ဆူကြပေါ့မျိုးမျိုးပေါ့။ဖြောပြေးတဲ့သူကဖြောပြေးတယ်အောက်ကကြည့်တဲ့သူကကြည့်။ဥပဒေတနဲ့ကောဏိတာရှင်သာရိပုတ္တရာလောင်းမြန်နဲ့ရှင်မောကလလောင်းမြန်အောက်ကနေပွဲကြည့်နေတယ်သူတို့စိတ်ထဲဘာဖြစ်လဲဆိုတလောက်ချုံမောနှပ်ပါတဲ့အချင်းဆိုနေတဲ့ကောင်မလေးတလောက်ချုံမောနှပ်ပါတဲ့ကနေတဲ့ဒီမင်းသမီးလေးအခုနေတာချုံမောနှပ်ပါပြီးတော့စိုးနိုင်ကနိုင်တာတောင်းတခြင်းကြသူတို့တွေပူသွားကြပါနာသွားကြပါသူတို့လည်းတည်ကြပါပွဲကြည့်နေတဲ့တောင်းဝင်ကစိတ်ဝင်တာနော်ပွဲကြည့်နေတဲ့တောင်းဝင်ကစိတ်ဝင်တောင်းတော်လုံးဝင်ဖို့မလွယ်အဲ့ဒါဟိုတယောက်ကတကယ်ကြတဲ့ယောက်ကဥပဒေတာနဲ့ကုလိတာတယောက်ကတယောက်ကိုပြောတယ်ဒီမင်းသမီးလေးတွေမင်းသားလေးတွေတတိကြအိုကြောင့်တီကြောင့်တောင်ကစီဖြစ်တယ်ပွဲဆက်မကြည့်တော့မနဲ့ပြန်လာပြန်လာပြီးတခါလေးတော်ထွက်တယ်ပွဲကြည့်ပြီးတော်ထွက်တယ်ပွဲကြည့်ပြီးတော်ထွက်တယ်အဲ့တော့ပိုက်တော့သူဘုရားအဲ့ဒီတရားတော်မူနေကဆုံးလာမြင်းနဲ့ဖျားဖြစ်ဘာဇူလာမြင်းနေတဲ့တရားတို့တော့တရားဥဒ္ဓမစကြဟောတရင်ကျတော့ယဟန်တို့ဖြီးထွက်ကြဆိုပြီးတော့ဘူဇနာဟိတာယတတ္တဝါတွေယူစီဝါဖြစ်ဖို့ဘူဇနာဒုက္ခယတတ္တဝါတွေချမ်းသာဖို့ဖြီးထွက်ကြဓမ္မံတိတိထတရားဟောကြဆိုပြီးဖြီးထွက်ကြဖြီးတကြောင်ကိုနှစ်ပါးမသွားခိုင်းတစ်ပါးပဲသွားအဲ့ဒီမှာပြဇဝိကေ၅ဦးတည်းကခုတ္တညဝဘပတ္တိယမဟာနာအတ္တစီအရှင်အတ္တစီမထေရအရင်ညိုပဲရောက်တို့ဘုရားလည်းဘုဒ္ဓဂယာပဲပြန်ကြွလာပြီးတော့ဥရဝေဒကတ္တဗဂယာကတ္တဗနတိကတ္တဗတို့ကတ္တဗညီနောင်7000တရားဟောရာဇဂိုပဲတို့ဘုရားနောက်ဆက်ကြွလာပေါ့လေ
ဒီသဘောကြီးငေါ့ကြီးအငယ်ဆုံးဖြစ်တဲ့အရှင်အသက်ကြီးနဲ့ရှင်သာကိုယ်တော်လောင်းနေရာလို့ရှင်မောကလန်လောင်းနေရာလို့လည်းတောထွက်နေတာတရားကျင့်နေတာပါဒါပေမဲ့တရားဒုတိယမြတ်မြတ်ရတယ်အရှင်အသက်ကြီးရဲ့ဆုံးမှန်ကြွားတဲ့အမှုရာတောတဲ့လာတဲ့အမှုရာဆုံးဖုံးတဲ့အမှုရာညံ့လာချတာတဲ့အမှုရာဒီအမှုရာကြီးရဲ့အတူချလိုက်တယ်ကျင်ညိုဘဲကိုဆောင်တဲ့ကိုအမှုရာတော့အမှုရာရှိတယ်ဆိုပြီးတော့
စဉ်ဝင်စားတော့လူလိုက်ပြီးတော့ချက်ကတယ်ချက်ကပြီးတော့အနယ်ရည်အယူအမီတွေမေးတယ်ပြီးတော့ဘုသူ့ရဲ့တပည့်လည်းဆိုတော့ဘုရားရှင်ရဲ့တပည့်ဖြစ်တဲ့အကြောင်းဘုရားရှင်ဘာဟောတယ်လဲဘာယူဆရှိတယ်လဲလို့မေးတော့အရှင်အသက်ကြီးမထေရမြတ်ကဟောလိုက်တာရေတံမာဟိတုပ္ပဘောဟာအကျိုးတရားမှန်သမျှအကြောင်းတရားရှိလို့ဖြစ်တာအဲ့တော့ဒီပေါင်းထောင်ပေါင်းကောင်းပေါင်းများစွာနဲ့ချက်အပ်ပြီးတော့ကြည့်လိုက်တယ်။ရှင်သာရိပုတ္တရာသိပြီးတော့ဉာဏ်ပညာရမှာထူးခြားတာ။တခါတည်းသောတာပန်ဖြစ်တယ်။ရှင်သာရိပုတ္တရာလောင်းလျာဘာဖြစ်သွားလဲ။သောတာပန်ဖြစ်သွားတယ်နော်။သူ့ရဲ့တငယ်ချင်းဖြစ်တဲ့ရှင်မောကလန်လောင်းလျာမင်းတရားတို့တရားပြည့်ရရင်ထူးခြားရင်ငါပြောလို့ပြောတယ်။တယောက်နဲ့တယောက်ပြောကြကြည့်လို့ပြောတယ်။အဓိကဝင်ယူတာ။တရားအသီးတွေထူးခြားရင်အတိပေးပါပေါ့။တို့ဓမ္မဆရာလေးတွေဘုရားစာရည်ရွတ်တဲ့တရားတွေထိုင်နေသူကြရင်ကြောက်နေကြောက်အတိပေးပေါ့ကျဆံထူးပြီလားကျဆံရည်ဘုရားအာထူးတဲ့ဟာကျဆံရည်ထူးတယ်မေဝီရည်ဘုရားအာထူးတယ်ထူးတယ်ဒါကတော့တော်ပါပြီတို့ဘာအထူးတယ်တို့ရွာအပိုင်းရည်ထူးတယ်ထူးတယ်ဆိုတော့သွားကြည့်တယ်ဟုတ်ကြလားအဘရည်တဲ့အာထူးတယ်ထူတယ်ဆိုဘာလို့ဟိုတယ်လေဘာလို့ခေါ်လို့ပြောထူတာဘူးတရားတွေ့ရရင်တရားအသည့်ထူတယ်တွေ့ရင်ကြောကြကြင်ဆိုတော့ခတိကောင်ပြုထောက်အဲ့ဒီအရှင်အသတိထံကနေပြန်လာတဲ့ရှင်သာရိပုတ္တရာလောင်းလျာပေါ့သူပြန်လာတော့တော့မဖြစ်ဘူးသူရဲ့အသွေးအပြင်အမူအရာမြင်လိုက်တာတည်းတည်းနဲ့ရှင်မောကလန်လောင်းလျာတန်တည်ရှင်မောကလန်လောင်းလျာရှင်သာရိပုတ္တရာလောင်းလျာဖြစ်တဲ့သူတို့တကယ်ချင်းချင်းပေါ်လေဒီရားလေးယတမဟိတုပ္ပဝါစသည်ပြန်ပြီးဟောပြသူပါတခါလေးတော့တော့ဖြစ်နောက်ဘုရားရှင်နဲ့တွေ့ရမ်းတာဖြစ်ပေါ်လေရှင်သာရိပုတ္တရာတိတ်ပြီးတော့သီခဏနိုင်စွမ်းရှိတယ်ရှင်သာရိပုတ္တရာရဲ့ဂုဏ်ကြီးထဲမှာသီခဏနိုင်စွမ်းရှိတယ်ဟောပညာကြီးတယ်စသည်ပေါ်လေရှင်သာရိပုတ္တရာဘလောက်တော်မှသီခဏတယ်ဘလို့သီခဏတယ်လောကရန်အဆိုးအောင်တွေ့ရင်လည်းသီခဏနိုင်တယ်ဘောင်းကျင်တဲ့တွေ့ရင်လည်းသီခဏနိုင်တယ်အဲ့လိုပြောကြတော့ပုံနာတယောက်ကလူဆိုတာကသူ့ကိုမထင်လို့သိခံတာပါထင်ရင်တော့သိခံမှာမဟုတ်ပါဘူးဆိုပြီးတော့ရှင်သာရိပုတ္တရာကလည်းဉာဏ်ဆုံးကံကြွရတယ်အဲ့ဒါနောက်ပါနေပြီးတော့ဘာမပြောညာမပြောနဲ့ကျိုးကုန်းကိုလက်သီးနဲ့ထိုးတယ်ရှင်သာရိပုတ္တရာအဲ့ပုံနာကျိုးကုန်းလက်သီးနဲ့ထိုးတယ်ရှင်သာရိပုတ္တရာလှဲ့တာမှချင်သူ့ဟာသူ့ဆုံးကံကြွအဲ့တော့လေပုံနာကစိတ်မကောင်းဖြစ်တယ်ဟောဟာသူတိခဏငါထိုးလိုက်တော့သူစိတ်ဆုံးပါပဲသူလက်ကြည့်ပါပဲငါ့ကိုပြန်ပြန်တွေ့ပါပဲပြန်ပြောပါပဲဆိုပြီးတော့ဒီလိုစိတ်နဲ့တော့ကကျိုးကုန်းကိုလက်သီးနဲ့ထိုးတယ်ဟောဟိုလက်တော့မကြည့်ဘူးဆိုတော့ဆက်ကတည်းကအဲ့ဒီပုံနာစိတ်မကောင်းဖြစ်ပြီးတော့အရှင်ဘုရားဆုံးခံကြွတာဒီဆုံးခံကြွတာတပိတော့အိမ်ကြွပါဗျာတပိတော့ဆုံးလို့ကျင်တော့ဗျာတပိတော့စောစောကပုတ်ခတ်ပြီးတာထိုးပြီးတာတိခဏပါဗျာသိပုံနာဆုံးလုံးဖို့ဆိုပြီးတော့ဆုံးနေပြင်ဆင်နေတော့နောက်ကဒူရီကအများကြီးအိုးနဲ့ရောက်လာ။ရောက်လာကြတော့ဟိုပုံနာကလည်းကြောက်သွားတယ်။ဟိုပုံနာကလည်းကြောက်သွားတယ်။အဲ့တော့ရှင်သာရိပုတ္တရာကလည်းပြန်ကြည့်ရ။မင်းတို့ဘယ်သွားကြမလဲ။ဘာလို့မလို့လဲဒီလိုမေးတယ်။မေးတော့အရှင်ဘုရားကခုနကဒီနောက်မှာလက်သီးနဲ့ထိုးသွားတယ်တဲ့။ဒီလိုလိုက်ရှာသူ့ရန်ကြီးကိုဒူရီကအများကြီးပဲရောက်။ရှင်သာရိပုတ္တရာကိုလက်သီးနဲ့ထိုးတဲ့ပုံနာကြောက်အဲ့တော့ရှင်သာရိပုတ္တရာကိုလည်းမြတ်ကြီးကမာမိတ်နဲ့ဆက်မင်းတို့ကဘာဖြစ်နေတာလဲအထိုးခံတာကအထိုးခံတဲ့သူတော့ဘာမှမဖြစ်တာမင်းတို့ကဘာဖြစ်နေတာလဲသွားကြသွားကြဆိုပြီးအဲ့လိုလေးပြောခိုင်းပြောလိုက်တော့အဲ့ဒီလူတွေကရှင်မထေရမြတ်ကြီးကနေသွားကြသွားကြလို့ဆိုတော့သူပြန်သွားကြအဲ့လိုတိခဏတိုင်တဲ့ဂုံနဲ့ပြည့်စုံတဲ့ရှင်သာရိပုတ္တရာကိုလည်းမြတ်ကြီးပေါ်နေအခုတော့ရှင်သာရိပုတ္တရာကိုရောမြတ်ကြီးကဘုရားရှင်ကိုရောမြတ်သာဝတိစီရောအကြောင်းတရင်သုံးသူလည်းအဲ့မှာဝါဆိုဝါကျွတ်တဲ့အခါမှာ
ပဏိဘဂဝန္တရေနဘုဒ္ဓံမြတ်စွာဘုရားဖျားရမီတော်ဒိသဇာတိကြွချိပါမယ်ဖျားလို့ဒီလိုလျှောက်တော်မြတ်စွာဘုရားရှင်ကရောမြတ်ကခွင့်ပြုအလုပ်ခွင့်ပြုတဲ့အခါမှာရှင်သာရိပုတ္တရာကုရောမြတ်ကြီးကအလုံးထင်ရှားတာဆိုတော့ဘုံလဲအလုံးကြီးတာဆိုတော့ရဟန်းတော်တွေဘိက္ခုဘိက္ခုနေတွေရဟန်းတော်တွေဥပဒေကဥပဒေကမှဥပဒေကဆိုတာမြို့သားတွေပေါ့ဥပဒေကမှဆိုတာမြို့သမီးတွေပေါ့ဘိက္ခုဆိုတာရဟန်
တကယ်ထင်ရှားတဲ့ပုဂ္ဂိုလ်တယောက်ကြောကြားတဲ့ပုဂ္ဂိုလ်တယောက်ရဲ့အလေးကလေးပြုတ်ပြီးတော့နှုတ်ဆက်ခြင်းကိုတော်တော်များများခံယူခြင်းညတာဟောရှင်သာယဝရဘုရားမြတ်ကြီးကိုယ်တိုင်လိုက်ပြီးတော့အမျိုးအလိုက်အနွယ်အလိုက်လိုက်ပြီးတော့နှုတ်ဆက်တဲ့အတိမတ်ပြုတဲ့ဆိုတော့ပုရုษရဟန်းလေးတွေဒီလိုအတိမတ်ပြုခြင်းခံတယ်ဒီလိုအတိမတ်ပြုခံခြင်းညနှုတ်ဆက်ခံခြင်းနဲ့ကုကိလဆိုင်တော့ဟိုနာမကြီးရဲ့ထင်ရှားတဲ့အများကြီးညိုတဲ့ဆရာတော်တွေအတုမြန်သမားဆိုတဲ့သူမြန်သူလိုက်တဲ့သူပေါ့လေစာရေးတော်တဲ့ဆိုတဲ့စာရေးတော်တဲ့သူတရုပ်ဆောင်တော်တဲ့သူဆိုရင်လည်းတရုပ်ဆောင်တော်တဲ့သူတချင်းဆိုတာတော်တဲ့သူဆိုရင်တော်တဲ့သူကာရာတော်တဲ့သူတော်တဲ့သူပေါ့လေတရားဟောတာစသည်ပေါ့လေသူနဲ့ပင်တဲ့သူထင်ရှားတဲ့သူရဲ့အပြစ်ပြုခြင်းနှုတ်ဆက်ခြင်းအလေးကလေးပြုခြင်းခံယူခြင်းများတာပေါ့အဲ့တော့ရှင်သာကုရကုလမြတ်ကြီးရဲ့အဲ့လိုအနွယ်လိုက်အမျိုးအနိုင်လိုက်ပြီးတော့နှုတ်ဆက်တော့ယဟန်တော်လေးတပါးသူ့ကိုနှုတ်ဆက်စေခြင်းနှုတ်ဆက်စေခြင်းတော့ရှင်သာကုရကုလမြတ်ကတကယ်တန်ခါးလေးနဲ့များယူနေတဲ့တန်ခါးပေါ့အကုန်လုံးစုံအောင်မနှုတ်ဆက်ဖြစ်ဖို့ပေါ့သူကလည်းသူ့ကိုနှုတ်ဆက်စေခြင်းဟိုကလည်းသူ့ကိုနှုတ်မဆက်ဘူးအဲ့မှာရှင်သာကုရကုလမြတ်ကြီးရဲ့ပခုံးပေါ်မှာတင်ထားတဲ့နှစ်ထပ်တင်ခံလေးရှိသူကနှုတ်ဆက်ခြင်းစေခြင်းလို့ရှိရနေပြီးတော့အယောင်လေးပြရှင်သာကုရကုလမြတ်ကြီးအဲ့လိုတတိမထမ်းပြီအဲ့ဒီနှစ်ထပ်တင်ခံလေးနဲ့သူ့ကိုပုတ်ပြီးတော့ထိမိသွားတာနှစ်ထပ်တင်ခံလေးနဲ့တော့ပိတ်ရိုက်တာမျိုးမဟုတ်ဘူးနော်တော်ရင်လိုက်တဲ့တင်ခံလေးနဲ့ထိပြီးရုံလေးထိပြီးသွားတာရှင်သာယဝရကုရမြတ်ကြီးကဘုရားရှင်ကိုလည်းဥစ္စာပြီးပြီးတန်ခါတော်တွေကိုလည်းနှုတ်ဆက်ပြီးပြီးအပြစ်တွေရှင်လည်းတောင်းပန်ဖို့ဝန်ချတောင်းပန်ပြီးတော့ဒီလိုစကားတွေပြောနှုတ်ဆက်ပြီးတော့ရှင်သာယဝရကုရမြတ်ကြီးဒေသဆိုင်ကျော့အဲ့လိုကျော့သွားတဲ့အခါမှာသောတော်ကတင်ခံလေးနဲ့ပုတ်မိသွားတဲ့ထိပြီးသွားတဲ့ယဟန်တော်ကဘုရားရှင်ကိုသွားလျှောက်ရှင်ဘုရားတဲ့ရှင်သာယဝရကုရမြတ်ကြီးသူ့ကိုယ်သူတကယ်ပုဂ္ဂိုလ်ကြီးဆိုပြီးတော့မာမာနတွေတိတ်ပြီးတော့ထောင်လွှားတယ်ဗျာတပည့်တော်ကနောက်အောင်နေရင်တွေကွဲသွားမတတ်တပည့်တော်သင်္ကန်းတွေရိုက်သွားတယ်ဗျာမျက်လုံးကိုမီးပွင့်သွားအောင်ဖြစ်သွားတယ်နားဆိုတာထားပြီးတော့အကျဉ်းကြီးဖြစ်ပြီးတော့အရန်ခံစားပြီးတော့နာကျင်သွားပါတယ်ဗျာတဲ့အဲ့ဒါတပည့်တော်တောင်းမှမသွားဘူးဗျာဆရာဘုရားရှာအနှုတ်ဆက်ခံမြင်တဲ့သူကတေချာဟိုကနှုတ်မဆက်ဖြစ်တော့စိတ်ဆိုးစိတ်ကောက်ပြီးတော့ပြဿနာရှာပြီးသွားလျှောက်တာနော်။သွားလျှောက်တော့မြတ်စွာဘုရားရှင်ကတော့ညင်ကြီးရ။ရှင်သာယဝရဒီလိုအယူမူမရှိဘူးဆိုတာလည်းဘုရားရှင်သိတယ်။ဒါမှဘုရားရှင်အဲ့ဒီယဟန်တော်ကိုခေါ်လိုက်စမ်းတယ်။အဲ့ဒီယဟန်တော်လေးကအဲ့ဒါမှဘုရားရှင်ကိုတိုင်နေတော့အဲ့ဒီတိုင်းပုရောဟိုခေါ်လိုက်စမ်းဘုရားရှင်ယဟန်တော်တစ်ပါးခေါ်လိုက်တယ်။တို့လိုက်တော့ယဟန်တော်တစ်ပါးရှင်သာယဝရကတော့ညင်ကြီးကိုလိုက်ပြီးတော့ခေါ်တယ်။ရှင်ဘုရားသာရိပုတ္တရာဘုရားရှင်ခေါ်နေတော်မူတယ်ဘုရားလို့။ဒီလိုသွားလျှောက်တော့ရှင်သာယဝရကတော့ညင်ကြီးပြန်ကြွတယ်ငါရှင်ကောင်းပါပြီဆိုပြီးတော့ပြန်ကြွအဲ့ဒီအခါမှာအရှင်အာနန္ဒာတို့ရှင်မောကလန်တို့အဆရှိတဲ့မထေရမြတ်ကြီးကရှင်သာယဝရကုရုမြတ်ကြီးနဲ့ပတ်သက်ပြီးတော့ဒီယဟန်လေးကဘုရားရှင်ကိုဒီလိုလားလျှောက်တယ်လျှောက်တော့ဘုရားရှင်ကရှင်သာယဝရကိုခေါ်ပြီးတော့တရားဘေးစီစစ်မယ်ဘေးစီစစ်တဲ့အခါမှာရှင်သာယဝရကုရုမြတ်ကြီးထံရင်းရဲတောက်တဲ့စကားတွေကြားရမယ်ဥဒ္ဒစကားကြီးကြားရမယ်ဆိုပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်လုံးတော့ဒီနေ့တော့ငါတို့ထူးထူးခြားခြားတရားထူးထူးခြားခြားရေတော့စကားကြီးနားမှာပဲဆိုပြီးတော့တန်ကောင်ကြီးကိုတော့ကောင်ကြီးကိုခြင်ပြီးတော့တဲ့ခုခေတ်လို့ဆိုတုံးခေါက်တာပေါ့တန်ဃာတော်များရှင်များလို့ကြွားကြဗျာကြွားကြဗျာဆိုပြီးတော့တန်ဃာတော်တွေလိုက်ပြန်တန်ဃာတော်တွေအဲ့မှာအကုန်လုံးစုယုံနေကြနေတန်ဃာတော်တွေအများကြီးစုယုံပြီးတော့ရောက်လာတဲ့အခါကျတော့မြတ်စွာဘုရားရှင်ကိုတော့မြင်ကြည့်ရစေတသာရိပုတ္တရာတဲ့ဟိုယဟန်တော်လေးနှအုံတရင်ကွက်ထွက်မတတ်တင်းအတင်းငန်းနဲ့ပုတ်ခတ်ပြီးတော့ဒေသစာကြီးဖဲကြွသွားရဲ့ဆိုတာဟုတ်သလားလို့ဘုရားရှင်ဒီလိုမိတ်လိုက်ဒီလိုမိတ်လိုက်တဲ့အခါမှာရှင်သာယဝရကုရမြတ်ကြီးကဘာပြန်လျှောက်လဲဆိုတော့ तू တင်းငန်းနဲ့မတိုက်ပါဘူးလို့လည်းမမိတ်ဘူး
ဒီကိုယ်တော်တတ်တတ်မဲ့ဒီလိုပြောတာပါလို့လည်းဘုရားရှင်မလျှောက်ဘူး။သူတင်ငန်းနဲ့မတိုက်မိပါဘူးလို့လည်းဘုရားရှင်မလျှောက်ဘူး။ဘလို့လျှောက်လဲဆိုတော့ယတ္တနုနာဗန္ဒီကာယကတတတ္တိအနုပရိပိတာအတ္တသောဣဒ္ဓိညတရသဗ္ဗမံစရိအတ္တဇာအပရိပိတေဇာဇာရိကံပက္ကပိယံဗန္ဒီဘဂဝုဒ္ဓဉ္ဇောဘုသောမြတ်စွာဘုရားနုနာအမတ်တကယ်အဖြစ်ယတ္တအခြင်းပုဂ္ဂိုလ်ဤကာယကိုနိုင်ကာယသဗ္ဗေဝိညာဉ်သတိတို့၏အစုအဝေး၌ကာယကတတတိကာယကတတတိသည်သဗ္ဗေဝိညာဉ်သတိတို့၏အစုအဝေး၌အာယုန်ပြုလျက်ဖြစ်သောတတိသည်အနုပရိဋ္ဌေအနုပရိဋ္ဌိတံဆွဲကံပတိနေတိအတ္တိယဣဒ္ဓိယံ၌ဝါဤသန္တနာတော်၌သောတုပုဂ္ဂိုလ်သည်အလိုဆွဲကံတည်နေသောကာယကတတတိမရှိတဲ့ပုဂ္ဂိုလ်သည်ဣညာတရတုသောသဗ္ဗမံဇာတိတရေသုံးဘောတိကိုဇာတိကံဒိသာဇာယိကြွရင်နဲ့လှဲ့လေပြီးတော့မတောင်းမှန်မင်းနဲ့သွားလာရဲဆိုတာမရှိပါဖင်ယာမြတ်စွာဘုရားကိုလျှောက်တာဘုံတော်ကြီးတော်ကတော့မြတ်စွာဖင်ယာရှင်စေကံမအပြင်ကာယကတတိပတိနဲ့ပုဂ္ဂိုလ်သည်သာမြင်တရေသုံးဘောတူကိုထိပါပုတ်ခတ်ပြီးတော့အပြစ်တွေကိုမတောင်းမှန်ပဲနဲ့တိပကံစီပဲနဲ့ဒိသာဇာတိဖဲသွာဖဲကြွသွားပါတယ်ဖင်ယာဗန္ဒီဘဂဝုရောရေတော်မတော်မြတ်စွာဘုရားတည်ထားပြီးဥပမာလေးနဲ့ဘုရားရေတော်ရှောက်ပြပြန်ဘုရားဘုရားရှင်ကိုရှင်သာယဝရကတော်မြတ်ကြီးဥပမာနဲ့ရှောက်တာဦးဇင်းတော်သိကြတယ်ကြိုက်လုံးလို့တန်ခါယနာကျင်တော့တန်ခါယနာကျင်တဲ့ရှင်အနန္တာတို့စတဲ့ပတိမြတ်ကြီးရဲ့သီဟနာထာရှင်သိကဲ့သို့ရေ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 ကျူးရင်နဲ့ရေရေတော့စကလုံးအမှန်ရှောက်တေတံမြေပန္နိပထဝီယံသူစဉ်ပြီနေကဝေတံတိအသူစဉ်ပြီနေကဝေတံတိကုတံပတံတိနေကဝေတံတိမௌတကတံတိနေကဝေတံတိဗန္နိဘဂဝဘုလိုကြီးတော်ဘုသောမြတ်စွာဘုရားတေတံမြေဥပမာနေနဲ့ဘုရားတွေတော်ရှောက်ပြရစီဘုရားပထဝီယံမြေကြီးပေါ်၌သူစဉ်ပြီတန်ရှင်းစဉ်ကျသောပြည့်စုံဝတ္ထုကိုလည်းနေကဝေတံတိပြစ်ချကြပါလေဘုရားအတုစိမ့်ဤမစင်ခြင်းရောရှားဝဲပြည့်စည်တဲ့ကိုလည်းနေကိဝိတ္တန်ဤပြစ်ချကြပါရဲ့ဘုရားကုဋ္ဌကထံဤမစင်ခြင်းကြီးတွေကိုလည်းပြစ်ချကြပါရဲ့ဘုရားမௌဒ္ဒကရဏဤခြင်းငယ်တွေကိုလည်းပြစ်ချကြပါရဲ့ဘုရားဤကြီးပေါ်မှာနေဒုရီယာတတွေးတွေလည်းထွေးလိုက်တာဤကြီးပေါ်မှာတို့တတွေးတွေမထွေးဘူးလားထွေးလားခြင်းငယ်တွေလည်းမဆုံးလားဆောင်းလားခြင်းကြီးတွေလည်းမဆုံးလားဆောင်းလားဗန္ဒီဘဂဝါဘုလိုရေတော်မူသောမြတ်စွာဘုရားဥပမာလေးနဲ့ဘုရားတွေရှုပ်ပြရတယ်ဘုရားမြေကြီးဆိုတာရှိပါတယ်ဘုရားအဲ့ဒီမြေကြီးဟာမြေကြီးပုံမှန်စင်ကြယ်တန်ရှင်းတဲ့ပစ္စည်းဝတ္ထုကိုလည်းပြကြပါလေဘုရားမစင်ကြယ်မတန်ရှင်းတဲ့ပစ္စည်းတွေကိုလည်းပြကြကြပါလေဘုရားမစင်ဒီခြင်းကြီးတွေခြင်းငယ်တွေကိုလည်းပြကြကြပါလေဘုရားတတိယတွေကိုလည်းပြကြကြပါလေဘုရားပုပ္ပကဏ္ဍဤတွေကိုလည်းပြကြကြပါလေဘုရားမစင်ကြယ်တဲ့အရာတွေနောက်ပြီးတော့ပြကြကြပါလေဘုရားလောဤကတံမြေသွေးတွေကိုလည်းနေကိဝေတံဒီပြစ်ချကြပါလေဘုရားစထုတ်တို့ပြင်ပြစ်ချကြပါတော်လဲဒေနထုတ်တို့ပြစ်ချခြင်းကြောင့်ပထဝီမြေကြီးသည်နာတိယတိအနှိမ့်ဆက်ခံရတကယ်ဆိုလည်းမဖြစ်ပါဘုရားဤဆက်ခံရသည်ဟူ၍ဒီလိုอยู่မရှိခဲ့ပါဘုရားနာဇီကုသံဖြင့်မဆက်ဆုပ်ခဲ့ပါဘုရားဗန္ဒီဘောဘုရားရှင်တော်မူသောမြတ်စွာဘုရားအေဝံမေဝံဤမြေကြီးအတူပင်လည်းယင်းဟံရှင်ဘုရားရဲ့တန်ဖျားတွေတော်ဤပထဝီသမီးနာမြေကြီးနဲ့ကျူသောဝိပုလိနာကျဲပြန့်သောမဟဂတိနာမြတ်ဒီဖြစ်သောကြောင့်သောအပမနိနာဒုဗ္ဗသောပမနာရှိသောအဝိရိနာအကုသိုလ်ယံပုဂ္ဂိုလ်ယံမရှိသောအပြံပိစိနံစိစီယံမူဒေါမနတမရှိသောဇီရသာစိတ်ဖြင့်ဝိဟာရမိဘုရားတပည့်တော်ဒီပါလေဘုရားပကင်မေယဘုရားတပည့်တော်ဒီလိုလှည့်လည်ပါလေဘုရားဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဥပမာနည်းနဲ့ဘုရားတို့ရောရှောက်ပြရခြင်းဘုရားကြီးကြီးဆိုတာရှိပါတယ်ဘုရားကာယကတတတိခန္ဓာကိုယ်ပေါ်မှာတတိမရှိတဲ့ပုဂ္ဂိုလ်တွေကကြီးကြီးဆိုတာရှိပါတယ်ဘုရားကာယကတတတိဆိုတာခန္ဓာကိုယ်ပေါ်မှာတတိရှိတာသဘင်သဘင်တို့တတိရှိတာဝိညာဉ်ဝိညာဉ်လေးတွေခန္ဓာကိုယ်ပေါ်ဝိညာဉ်လေးတွေဝိညာဉ်ခြေသက်တက်သွားရည်တူခြေပအတာအကျော်အညွတ်နှလုံးအသက်အမင်းအဖြစ်အစုံမဥဒိအစာနဲ့အစာဟောင်းအောင်တော့တဲ့ကြီးတလိပြီးသွေးအစီကဲမျက်ရည်အစီကြီးတွေနဲ့အစီချင်းကစုစုပေါင်း32ခုအဲ့ဒီပုံမှာတတိရှိနေလို့ရှိရင်ဘသူကောင်းဘလို့လောက်တာပဲဘသူဘလို့ပဲဆိုတာမျိုးမရှိဘူးတဲ့။သူကအဲ့လိုကာယကတာတတိရှိကိုရှိနေတာတဲ့။တကယ်ခန္ဓာကိုယ်ပေါ်မှာကာယကတာတတိရှိတဲ့
ဟိုယန္တာစတဲ့အိယာပုဂ္ဂိုလ်တွေသောတာပန်ပုဂ္ဂိုလ်တွေတရားရှုမှတ်တဲ့ပုဂ္ဂိုလ်တွေဟာအဲ့လိုကာယကတ္တသတိရှိနေလို့ရှိရင်တောင်းတောင်းရုံလောကတဲ့အစိုးကောင်ဝင်နိုင်တုံတုံမှုခြောက်ခြောက်မှုဆိုတာအာနေသွားတယ်အဲ့ဒါဘုရားရှင်ဥပမာလေးနဲ့ပြောတာဒီယဟန်ကတပည့်တော်သင်္ကန်းနဲ့ပုတ်ခတ်မှုကိုပြူပဲနဲ့တပည့်တော်ပုတ်ခတ်ပါတယ်လို့လူသားတွေလားပြောနေတာပါဘုရားလို့ဘုရားရှင်မလျှောက်ဘူးနော်ဘယ်လိုလျှောက်လဲဆိုရင်ဗန္ဒီဘုရားဘုရားရှိတော်ကိုယ်တော်မြတ်စွာဘုရားဥပမာနေနဲ့ဘုရားတို့ရောရှုံးပြရတယ်ဘုရားကြီးကြီးဆိုတာရှိပါတယ်ဗျာအဲ့ဒီကြီးကြီးဟာအဲ့ဒီကြီးကြီးပုံမှန်မစင်ကြတဲ့ဝတ္ထုတွေလည်းပြစ်ချကြပါတယ်ဗျာစင်ကြတဲ့ဝတ္ထုတွေလည်းပြစ်ချတယ်တွေးနေကိုလည်းပြစ်ချကြပါတယ်တွေးနေလည်းပြစ်ချကြပါတယ်ဗျာဆက်စုပ်ဝင်အရာတွေလည်းပြစ်ချကြပါတယ်ဗျာအဲ့လိုပြစ်ချကြမြင်မဲ့ကြီးကြီးဟာတဲ့စိတ်ဆိုးတာဒေါသထွက်တာမဖြစ်တော့ပါဘုရားမြတ်သောမြန်မြောသောစိတ်နဲ့အဲ့လိုစိတ်နဲ့ကြည်ကြီးဟာနေပါလေဖေယဗန္ဒီဘုရားဘုရားရှင်တော်ဘုသောမြတ်စွာဘုရားဖေယတပည့်တော်အဲ့ဒီကြည်ကြီးတဲ့ဘွယ်ပြန်ပြောသောမြင့်မြတ်သောအတိုင်းရှိမရှိသောရှံမရှိသောညှို့ညင်မှုမရှိသောမြည်ကြည်နေသူသောစိတ်နဲ့ဖေယတပည့်တော်နေပါလေဖေယဗန္ဒီဘုရားဘုရားရှင်တော်ဘုသောမြတ်စွာဘုရားစင်စေကန္နာကောဘဝကာယကတ္တတည်းမတင်တဲ့ပုဂ္ဂိုလ်ဒီသာလေယတရင်သောဝတုကိုဒီပါပုတ်ခတ်ပြီးတော့ဒီပကံစီပဲနဲ့ဒိဋ္ဌစာရိယဖဲကြွသွားပါတယ်ခင်ဗျာဒီလိုကတော့ဒီခန္ဓာကိုယ်ပေါ်မှာကာယကတ္တသတိရှိတာဖြစ်တဲ့အတွေ့ရည်ကြီးလို့နေပါတယ်ခင်ဗျာတဲ့ဒီရည်ကြီးပေါ်မှာကြီးကြီးတွေပဲလားဆော့ဆော့ကျင်ငယ်တွေပဲလားဆော့ဆော့တွေတွေပဲထွေးထွေးကောင်းတာတွေလုံးလုံးမကောင်းတာတွေလုံးလုံးရည်ကြီးဟာသိခံတယ်လို့ပဲခင်ဗျာတဲ့ဒီလိုရည်ကြီးတော့ပဲနေပါတယ်ခင်ဗျာတစုံတယောက်ပုံမှန်ဒီပါပုတ်ခတ်မိသွားလို့ရှိရင်လည်းကာယကတ္တသတိမရှိတဲ့သူတွေခန္ဓာကိုယ်ပုံမှန်သတိဆိုတော့ပြောတဲ့အရာပေါ့နော်သဘေမွေးခြင်းရှိတဲ့လေဒီပုံမှန်ဒီသတိလေးမရှိတဲ့သူတွေကတော့တိမကံစီပဲနဲ့ဒီလိုဖဲသွားတယ်ဒီလိုသတိရှိတဲ့သူကတိမကံစီပဲနဲ့ဖဲသွားတာမျိုးမဖြစ်ပါဘူးခင်ဗျာဆိုပြီးတော့နံပါတ်1ပုံမှန်နဲ့ဘုရားရှင်ဆောက်ရှောက်တပည့်တော်ကြီးကြီးလို့ပြောတဲ့သူနေတဲ့သူပါဘုရားတတွေးတွေလာတွေးနေတပည့်တော်တိခံပါတယ်ခင်ဗျာကြီးကြီးတွေလာဆုံးနေတိခံပါတယ်ခင်ဗျာကျင်ငယ်တွေလာဆုံးနေတိခံပါတယ်ဘုရားကိုကိုရောနေရတက်တက်ရှောင်းနေတာပါတပည့်တော်ဒီကိုရောဒီကိုရောသင်္ကန်းနဲ့ရိုက်သွားတာမဟုတ်ပါဘူးလို့ဘုရားရှင်ဒီလိုမရှောက်ဘူးနော်တန်ဃာတော်တွေလည်းအများကြီးဒီတရားကာရာတွေဟောပြရတော့မယ်တို့ဓမ္မပဒမှာဘယ်လိုရေးထားလဲဆိုရင်ဒီသနာဝတ္တနီးတဲ့ဒီတရားကာရရဲ့အဆုံးမှာတဲ့နဝဘိက္ခုသဟတာတိ6000သောယဟန်တို့သည်သဟပရိတံမိတာဟိပရိတံမိတာပတ္တသူနဲ့တကောအရဟတအရဟတဘုသူပါပုတိရောက်တဲ့ဟိုနဲတာဒီတရားလေးနားထောင်ပြီးတော့ယဟန်တော်တွေဘလောက်တော်ယဟန်တာဖြစ်လဲဆိုရင်6000ဘလောက်တဲ့လဲဒီတရားနားထောင်ပြီးတော့ယဟန်တော်တွေ6000တော်ယဟန်တာဖြစ်တယ်ဆိုရင်ဒီတရားနားကြတဲ့တို့ဒီအဖွဲ့တွေကကိုယောက်တော့ပဲဖြစ်ဖြစ်ကိုဘာလောက်ပဲဖြစ်ဖြစ်စကူဘာလောက်ပဲဖြစ်ဖြစ်တခုခုပြင်တော့ကောင်းတာပေါ့ငိုက်သွားတာတော့မကောင်းဘူးဖြစ်တော့ဖြစ်သွားတယ်ငိုက်သွားတယ်ဆိုမှစစ်နာတော့အဲ့ဒါနံပါတ်1ဥပမာညီကြီးတဲ့ဥပမာတူတယ်ဆိုပြီးရှောက်နောက်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုဆက်ပြီးတော့ရှင်သာရိပုတ္တရာကိုယ်တော်မြတ်ကြီးရဲ့ရှောက်တိယသမိပန္တိအပတမိသူစဉ်ပြီးဒောဝန္တိအသူစဉ်ပြီးဒောဝန္တိကုတကလမိမௌဒကလမိကိလကတတိပုဂ္ဂုကတံဤလောဟိကတာတိဒောဝန္တိဗန္ဒီဘဂဝဘုရားရတော်ဘုရားမြတ်စွာဘုရားဘုရားတို့ရောဥပမာလေးနဲ့ရှောက်ပြရစီဘုရားတဲ့ဗန္ဒီဘဂဝဘုရားရတော်ဘုရားမြတ်စွာဘုရားတိတံဘီဥပမာလေးနဲ့ဘုရားတို့ရောရှောက်ပြရစီဘုရားအပတမိရေ၌သူစိတ်ပြီးစင်ကြရဲ့ရည်စင်ကြရဲ့အရာတွေကိုလည်းပြကြကြပါလေဗျာဒုံဝတိစင်ကြကြပါလေဗျာသူစိတ်ကြီးမစင်ကြတဲ့အရာတွေကိုလည်းဒုံဝတိစင်ကြကြပါလေဗျာကုဋ္ဌကတံပိဒုံဝတိအရှင်ဘုရားရည်စွာကြည့်ပါလေဗျာအရိယံစင်ကြတဲ့ဝတ္ထုကိုလည်းစင်ကြပါလေဗျာမစင်ကြတဲ့ဝတ္ထုကိုလည်းစင်ကြပါလေဗျာကျင်ကြီးတွေကိုလည်းစင်ကြပါလေဗျာကျင်ငယ်တွေကိုလည်းစင်ကြပါလေတရွေတွေကိုလည်းစင်ကြပါလေဗျာအဲ့ဒီရေနဲ့တွေးတွေကိုလည်းစင်ကြောပါလေဗျာအဲ့ဒီရေဟန်စင်ကြောမှုဖြင့်မကြီးငွေပါဘူးဗျာဒီလိုကတော့စည်ရန်လို့ဟောဒီရေဟန်မအေးစေဘူးဆိုတာမရှိပါဘူးဗျာဒီလိုကချမ်းသာတဲ့သူမလို့ဒီလိုကိုအေးစေမယ်လို့မရှိပါဘူးဗျာဒါကတော့ကြည်ကြီးတယ်မလို့ငါမစင်ကြအောင်လုပ်မယ်လို့ရေမှမရှိပါဘူးဗျာစင်ကြတဲ့အရာကိုပဲဖြစ်ဖြစ်မစင်ကြတဲ့အရာကိုပဲဖြစ်ဖြစ်တတိယကြီးကြီးငယ်ကြီးကြီးကြီးတွေအလုံးတွေကိုဟောဒီရာစီကြောမှုဖြင့်မကြီးငွေခဲ့ပါဘူးခင်ဗျာရင်းနဲ့စီကြောပြီဆိုရင်အဲ့ဒီရာ
မစင်နေပဲဖြစ်ဖြစ်ဒီအချင်းငယ်တွေမတန်ရှိတဲ့အရာပဲဖြစ်ဖြစ်တန်ရှိတဲ့အရာပဲဖြစ်ဖြစ်စိတ်ကြောပြီးစင်အဲ့ဒီအရာမြင့်ွယ်တယ်လို့မရှိဘူးတဲ့။ဘာနေဘာဘုန်းတော်ကြောင့်ဘုန်းတော်မြတ်စွာဘုရားအဲ့ဒီရေအတူပင်အဲ့ဒီဟာအလိုမစင်ကြတဲ့အရာတွေမှာစိတ်ကြောကြတော့မငြင်းွယ်ပါဘူးမဆင်တော့ပါဘူးမဆက်တော့ပါဘူးဘုရား။အဲ့ဒီရေအတူပင်ဘုရားတွေတော်အပြန်ကြောတော့မြင့်မြတ
ဒီကဘာလဲဖျံဖျံနေမဘောဘုလိုရောဘုသောမြတ်စွာဘုရားရှင်ဘုရားရှင်ဒီအကံအမှန်အဖြစ်ခန္ဓာကိုယ်ကိုမကာယကတ္တတတိမတင်တဲ့ပုဂ္ဂိုလ်ဒီသာလျင်တရေသောဝတုကိုဒီပါပုခတ်ပြီးတော့အဖြစ်ကိုဒီမကံသေးပဲတဲ့ဒေသစာရီဖဲကြွားသွားပါတယ်ဖျံရှင်ဘုရားတပည့်တော်တို့ရည်နေသူစွာကျင့်ပါတယ်ဖျံ ရှင်ဟာမစင်ကြရအရာတွေကိုလည်းမစင်ကြလို့ဆိုပြီးတော့မေးရမျိုးမစင်ကြရမျိုးဘာမှမဖြစ်ဘူးရှင်နဲ့တွေ့ပြီးတော့ကျင့်ပါတယ်ဗျာလို့ဘုရားရှင်ဒုတိယဥပမာနဲ့လျှောက်တယ်နံပါတ်၁ဥပမာသူကဘာနဲ့တွေ့ရတဲ့လဲယေကြီးနဲ့တွေ့တယ်ယေကြီးနဲ့တွေ့အောင်ကျင့်တယ်ယေကြီးဆိုတာတော့ပဋ္ဌာန်းဆိုရင်ဥပနိဒိယအဲဒိဋ္ဌိယပစ္စည်းရောဒိဋ္ဌိယပညာအနေနဲ့ယေကြီးဒီယေကြီးပုံမှာသစ်
ီမြေကြီးကအញ្ញာတိခံတယ်တဲ့။ရာရာမြေကြီးတပွဲတိခံနိုင်အောင်ကြိုးစားတယ်ဒီတော့ဆောက်။နောက်မြေကြီးတပွဲနောက်ဒုတိယဥပမာရေတပွဲချက်ပါတယ်ဗျာတဲ့။ကြီးဟန်စင်ကြတဲ့အရာဝဲဖြစ်ဖြစ်မစင်ကြတဲ့အရာဝဲဖြစ်ဖြစ်စီးကြတဲ့အခါမှာရှက်တာတွေဘာတွေမဖြစ်ဘူးဗျာတဲ့။ကြီးတဲ့သူဆိုဘုရားတိတော့ချက်ပါတယ်ဗျာ။ကန္နာကိုယ်ပေါ်မှာကာယကတာသတိမထင်တဲ့သူတာနေတစုံတယောက်ပေါ်မှာချီပါပုတ်ခတ်ပြီးတော့ဒီမကန်စီပဲနဲ့ဒေသစာကြီးဖဲချသွားတာပါဗျာ။ဒီခံတယ်ဆိုတာတောင်းမှန်တာပဲ။အတောင်းမှန်ပဲနဲ့ဖဲသွားတာဗျာတဲ့။တပြည့်တော်ကတော့ကာယကတာသတိထင်တာဖြစ်တဲ့အတွက်တကယ်လို့ဒီလိုပြုမှုပြီးရင်တောင်းမှန်ပြီးမှဖဲသွားမှာပါဗျာဆိုပြီးတော့ရှောက်။ဒါနပတ်နှစ်ဥပမာ။နောက်နံပါတ်3ဥပမာ။တိယထာပိပန္တိပန္တိလောကဘုဒ္ဓကြီးတော်မတော်မြတ်စွာဘုရားပြေတာပိပန္တိဒီဆောင်သူစဉ်ပြီးတဟတိအသုစိတ်ပိတဟိကုဏကတံမြေမௌဒကတံပိခေလကတံတိဗန္ဒီဘဂဝါဘုရားကြီးတော်မူသောမြတ်စွာဘုရားမိဇရာရှိပါတယ်ဗျာအဲ့ဒီမိဟာစင်ကြဲတဲ့ဝတ္ထုကိုလည်းလောင်ပါတယ်ဗျာမစင်ကြဲတဲ့ဝတ္ထုကိုလည်းလောင်ပါတယ်ဗျာကျင်ကြီးတွေကိုလည်းလောင်ပါတယ်ဗျာကျင်ငယ်တွေကိုလည်းလောင်ပါတယ်ဗျာတပည့်တွေကြီးတွေကိုလည်းအဲ့ဒီမိဟာလောင်ပါတယ်ဗျာမိညာအလိုလောင်တဲ့တရားမှာကျင်ကြီးမလို့မလောင်ဘူးကျင်ငယ်မလို့မလောင်ဘူးအမိုက်ကြီးဇဇတဲ့အရာတွေကိုတော့မလောင်ဘူးဆိုတာမရှိပါဘူးဖေယျ။ကောင်းတဲ့အရာတွေကိုမှရွေးပြီးတော့လောင်မယ်ရဲ့လို့လည်းမရှိပါဘူးဖေယျ။စင်ကြဲတဲ့အရာတွေကိုပဲဖြစ်ဖြစ်မစင်ကြဲတဲ့အရာတွေကိုပဲဖြစ်ဖြစ်မိဟာအဲ့ဒီလောင်တဲ့အပေါ်မှာမငြင်းဝင်မရှင်တော့မဆက်စုပ်တကယ်တော့။ဗန္ဒီဘဂဝါဘုရားရှင်တော်မူသောမြတ်စွာဘုရားအဲ့ဒီမိအတုပင်ဖေယျတို့တော့ပြန်ပြောတဲ့စိတ်မြင့်မြတ်တဲ့စိတ်အတိုင်းရှင်းမရှိတဲ့စိတ်ရံမရှိတဲ့စိတ်ယုံဉာဏ်မှုမရှိတဲ့စိတ်ဖိနေတုတဲ့စိတ်နဲ့ဘုရားတပည့်တော်နေပါလေဘုရားတဏိဘဂဝုဒ္ဓကျတော်မူသောမြတ်စွာဘုရားစစ်စစ်ဧကံအမှန်အပြည့်ခန္ဓာကိုယ်ဘဝကာယကတ္တတတိမထင်တဲ့ပုဂ္ဂိုလ်တည်သာလျင်တရင်သုံးပါတို့ကိုထိပါပုတ်ခတ်ပြီးတော့တိမကံစီပဲနဲ့ဒေသစာရင်ဖဲကြွသွားတော်ပါဘုရားဘုရားတပည့်တော်မိနဲ့တူစွာနေပါလေဘုရားမိနဲ့တူစွာရှင်နဲ့တူစွာတတပတ်တော်ဟာမိနဲ့တူစွာနေတယ်။တောင်တပတ်လေးဥပမာဆက်လျှောက်တယ်။တေတံပိပန္နေဝါယံဥစိပိဥပဝါယံပိအသုစိပိဥပဝါယံပိကုဋ္ဌကတံပိမௌဒကတံပိခေလကတံပိပုပ္ပံကတံပိလောဟိရကတံပိဥပဝါယံတိဗန္ဒီဘဂဝါဘုရားရှင်တော်မြတ်စွာဘုရားဒီဆိုရာရှိဝါယံဥစိပိဝါယောရေဒီဆိုတာရှိပါတယ်ဗျာအဲ့ဒီနေရာစင်ကြဲတဲ့ဝတ္ထုကိုလည်းတိုက်ခတ်ပါတယ်ဗျာမစင်ကြဲတဲ့ဝတ္ထုကိုလည်းတိုက်ခတ်ပါတယ်ဗျာကျင်ကြီးတွေကိုလည်းတိုက်ခတ်ပါတယ်ဗျာကျင်ငယ်တွေကိုလည်းတိုက်ခတ်ပါတယ်ဗျာတတိယပြည်တွေကိုလည်းတိုက်ခတ်ပါတယ်ဗျာသွေးတွေကိုလည်းတိုက်ခတ်ပါတယ်ဗျာအဲ့ဒီနေရာတိုက်ခတ်မှုပြမငြင်းဝင်မရှင်တော့တကယ်တော့ဒီနေရာဟိုမှာအဖြစ်အကုန်ဖွင့်ထားတဲ့ပုံလေးဒီနားစည်းရတဲ့သူတွေပို့လို့ညစ်ပတ်နေလို့ညစ်ပတ်တဲ့အညီကြီးတွေရှိနေလို့ဒီလိုကမကောင်းတဲ့သူမို့လို့တရားမအေးစေဘူးရဲ့လို့မရှိဘူးနော်ဒီနေရာမှာအကုန်ဖွင့်ထားတဲ့ချမ်းသာတဲ့သူမို့လို့ကိုအေးစေမယ်အစဉ်ပြေတဲ့သူမို့လို့ကိုအေးစေမယ်ရင်မွေးတွေရှိနေလို့ကိုအေးမစေမယ်ဒါမျိုးမရှိဘူးနော်
အဲ့ဒီလေဟာစင်ကြယ်တဲ့အရာတွေကိုလည်းတိုက်ခတ်တဲ့အခါမှာအေးပြီလေတဲ့မစင်ကြယ်တဲ့အရာတွေကိုလည်းတိုက်ခတ်တဲ့အခါမှာအေးပြီကျင်ကြီးကြီးငယ်ငယ်တွေတွေ့ပြီးတွေကိုအားလုံးကိုတွေ့တွေကိုလည်းတိုက်ခတ်တဲ့အခါမှာအေးများမှုတွေပြပါလေပြန်ဘယ်နေမှာဘုလို့ရောမှုတော့မြတ်စွာဘုရားအဲ့ဒီနေရာထိုတိုက်ခတ်မှုပြမကြီးငွေမရှင်သူမဆက်စုံတကယ်လို့တရားအေးပြီတဲ့နေရာမှာဘုလို့မှမကြီးငွေဘူးတ
ဒီနေ့ဒုစွာမြင့်မြတ်သောစိတ်နဲ့ပြန်ပြောသောစိတ်နဲ့အတိုင်းရှင်းမရှိသောစိတ်နဲ့ယံမရှိသောစိတ်နဲ့ညဉ့်ဉေမှုမရှိသောစိတ်နဲ့လေနဲ့ဒုသောစိတ်နဲ့ဘုရားရှင်တို့ဤကဲ့ပါလေဘုရားဗန္ဓိမကဘုရားရှင်တော်မူသောမြတ်စွာဘုရားစင်စေကံအမှန်အဖြစ်ခန္ဓာကိုယ်ဘဝကာယကတ္တတတိမထင်တဲ့ပုဂ္ဂိုလ်ဒီသာလျှင် တဲ့တော့မတူကိုဒီပါပုက္ခပြီးတော့ပြေကိုတိမကန်စီပဲနဲ့ဒီသာစာရီဖဲကြွားသွားပါတယ်ဗျာအရှင်သာယုရာကိုရောမြင်ကြည့်ရလေငါယဟန္တာပဲငါပညာယံမှာဣတိတေရတဲ့တကယ်အက္ခတာဝကကြီးပဲတကယ်ပုဂ္ဂိုလ်ကြီးပဲဆိုပြီးတော့မမနာတွေဘာမှမထားဘူးနော်ပြည်ကြီးတပွင့်နေတယ်ရှိတပွင့်နေတယ်မိတပွင့်နေတယ်လေးတပွင့်နေတယ်အချက်ပဲဖြစ်ရှိပြီလေ အဲ့လိုအတန်ကိုရှင်သာယုရာကိုရောမြတ်ကြီးကဘုရားရှင်ကိုနှုတ်ကလေးချီးပြီးတော့ဒီလိုရှောင်းတယ်အဲ့လိုရှောင်းတဲ့ဥပမာတစ်ချက်ကြားတိုင်းကြားတိုင်းယေကြီးတုံခတ်တယ်ယေကြီးတုံဟိတယ်ကောင်းယေကြီးထပြီးတော့ယေကြီးတုံတယ်ဘုရုဇင်ဖြစ်တဲ့ပုဂ္ဂိုလ်တွေကစာထဲမှာဘယ်လိုရေးထားလဲဘုရုဇနာဘိက္ခုအတ္တုနိသန္တာတွေတုံတယ်ဘုရုဇနာဘိက္ခုဘုရုဇင်ယဟန်တရားတဲ့အတ္တုနိမြောင်းဝိအင်းကြီး
ြင်ကြီးပါလားမိတွေနေတွေနေတဲ့မဖြစ်မြင်ကြီးပါလားဆိုပြီးတော့မျက်ရည်တွေကိုထိတ်ထားခြင်းဟာကုလစဉ်တွေမစွမ်းနိုင်ဘူးတဲ့ရဟန္တာဖြစ်တဲ့ပုဂ္ဂိုလ်တွေကတော့ခိနာတဝနာဓမ္မတံဝေကိုဥဒ္ဓပါတိခိနာတဝနာရဟန္တာပုဂ္ဂိုလ်တွေကတော့ဓမ္မတံဝေကိုတရားဖြင့်ထိတ်လန့်တဲ့တံဝေကလည်းဥဒ္ဓပါတိဖြစ်စီပြီရဟန္တာပုဂ္ဂိုလ်တွေကတော့တံဝေကတွေညာတယ်ဥပမာ၄ချက်ရှိတယ်နော်စုသမောင်းဥပမာ၉ချက်တည်းချက်ဆက်နာတော့နောက်နံပါတ်၅နံပါတ်၅ဥပမာဖျက်ရှင်ဘယ်လိုလျှောက်လဲဆိုတော့တိယတံမိပန္နေရဇောအရဏသုဇေပိပုစ္ဆတိအန္တုဇေပိပုစ္ဆတိပန္နေဘဂဝါဘုရားရောဘုသောမြတ်စွာဘုရားရှင်ဘုရားဘုရားပြည့်တော်ဥပမာလေးနဲ့လျှောက်ပြရတယ်ဘုရားအရှင်ဘုရားဖုံတုတ်တဲ့အဝတ်ဆိုတာရှိပါလေဘုရားဖုံတုတ်တဲ့အဝတ်ဟာစင်ကြဲသောဝတ္ထုကိုလည်းသုတ်ပါလေဘုရားမစင်ကြဲတဲ့ဝတ္ထုကိုလည်းသုတ်ပါလေဘုရားကျင်ကြီးတွေကိုလည်းသုတ်ပါလေဘုရားကျင်ငယ်တွေကိုလည်းသုတ်ပါလေဘုရားတတိယတွေကိုလည်းသုတ်ပါလေဘုရားပြည်တွေကိုလည်းသုတ်ပါလေဘုရားအဲ့ဒီဖုံတုတ်တဲ့ဘောကအဲ့ဒီတုတ်တဲ့ကိစ္စမှမငြင်းငွေမရှင်တို့မဆက်စုပ်တကယ်တို့ဗန္ဒီဘုရားဘုရားရောင်းဘုရားမြတ်စွာဘုရားဖျားတပြေတော့အဲ့ဒီဖုံတုတ်တဲ့အဝိခလင်းလိုဖုံတုတ်တဲ့ပစိုးတင်းလိုပြန်ပြောတော့စိတ်မြင့်မြတ်တဲ့စိတ်အတိုင်းရှင်မရှိတဲ့စိတ်ဉာဏ်မရှိတဲ့စိတ်ယုံဉာဏ်မှုမရှိတဲ့ဖုံတုတ်တဲ့ဝိနေတုနဲ့စိတ်နဲ့ဖျားပြေနေပြရစီဘုရားအခုလည်းနေပါရဲ့ဗျာ။နောက်လည်းနေပါဦးမယ်ဗျာ။ရှိကလည်းနေခဲ့ပါရဲ့ဗျာ။ဗန္ဒီဘုရားဘုလိုရောဘုသောမြတ်စွာဘုရားစင်စေကံအမှန်အဖြစ်ခန္ဓာကိုယ်ဘဝကာယကတ္တတတိမထင်တဲ့ပုဂ္ဂိုလ်ဒီသာလျင်တရေသုံးဘောတူကိုထိပါပုတ်ခတ်ပြီးတော့အစ်ကိုတိမကန်းစေတဲ့ဒီသာသာဒီဖဲကြွသွားပါရဲ့ဗျာ။ဘုံတုတ်တော်ဝေကနေ့တည်းတို့နေလေ चित्त उपसु ဝိစေจุတုဆို चित्त उपसु လေးတို့ပြီးတော့နေတယ်ဒီ चित्त उपसु လေးဟာလေမြတ်ပတ်တဲ့အရာတွေတော့အလိုလဲဘာမှညဉ့်ညံ့တာမဖြစ်ဘူးတန်ရှင်းတဲ့အရာတွေတော့အလိုလဲဘာမှမဖြစ်ဘူးအဲ့လိုတပြီးတော့နေပါလေဗျာဆိုတော့ဘုရားရှင်ရှောက်တန်နံပါတ်5ဥပ္ပမနောက်နံပါတ်6ဥပ္ပမဘယ်လိုရှောက်လဲဆိုတရားတော်မြတ်နေစန္ဒလကုမာရကိုစန္ဒရာကုမာရီကိုဝါအနိဘဂဝဘုရားကြီးတော်မတော်မြတ်စွာဘုရားပြားပြီးတော့ဥပမာလေးနဲ့ရှောက်ပြရပြဘုရားစန္ဒာလကုမာရကောဝစန္ဒာလကုမာရီကာဝခွက်လက်ဆွဲပြီးတော့စုပ်ပြတဲ့အဝတ်ကိုဝတ်ထားတဲ့ဒွန်ဇနာလူလင်ပြူဒီ၎င်းဒွန်ဇနာမိမ့်ပြူဒီ၎င်းခွက်တွေလက်မှဆွဲပြီးတော့အဝတ်တွေအဝတ်အစုပ်ကလေးတွေဝတ်ပြီးတော့လိုက်တောင်းစားတဲ့ဒွန်ဇန္တာကောင်လေးကောင်မလေးတွေလူလင်ပြူလေးတွေလုံးမိမ့်ပြူလေးတွေရှိတယ်တဲ့သူတို့တွေကရွာတို့ညီကုန်းတို့ပြိုတဲ့တို့လမ်းကျူလမ်းကြားတို့ဝင်ပြီးဆိုရင်နှိမ့်ချတဲ့စိတ်ကိုယ်သားလေးဖြစ်စေရေးဝင်တကယ်သူတဲ့ခွဲ့ဆွဲပြီးတော့လိုက်တောင်းစားနေတဲ့သူတွေဒီဝိကလိယလည်းအဆုံးပြန်နေဝတ်ထားတဲ့
ကိုယ်ဆက်ပြီးလိုက်တောင်းစားနေတယ်လူမြင်လင်ပြုံမိမပြုံကောင်းလေးတွေကမှနေရတယ်ရွာလေးကိုပဲဝင်ဝင်လမ်းလေးကိုပဲဝင်ဝင်ညီကောင်းလေးကိုပဲဝင်ဝင်လိုက်ပြီးတော့တောင်းတဲ့အခါမှာနှိမ့်ကြတဲ့စိတ်ဒီလိုစိတ်ကလေးနဲ့ဒီလိုတဲ့ဒီလိုစိတ်ကလေးနဲ့ဝင်တယ်လို့တဏှိဘဂဝါဘုလိုကြီးတော်ဘုသောမြတ်စွာဘုရားအဲ့ဒီဒုံဆန္ဒလူလင်ပြုံမိမပြုံနဲ့အလူပင်ဘုရားတပည့်တော်ဟာ ပြန်ပြောတဲ့စိတ်မြင့်မြတ်တဲ့စိတ်အတိုင်းရှင်မရှိတဲ့စိတ်ရှင်မရှိတဲ့စိတ်ညဉ့်ဉျေးမှုမရှိတဲ့စိတ်ဒုံဆန္ဒလူလင်ပြုံမိမပြုံနဲ့ဒူတဲ့စိတ်နဲ့ဘုရားတပည့်တော်နေပါလေဘုရားတဏှိဘဂဝါဘုလိုကြီးတော်ဘုသောမြတ်စွာဘုရားရှင်ပြေကံအမှားဖြင့်ခန္ဓာကိုယ်ဘဝကာယကတ္တသတိမထင်တဲ့ပုဂ္ဂိုလ်ဒီသာလျှင်တရင်သုံးဘဝတို့ကိုဒီပါပုတ်ခိုင်ရပြေကိုဒီမကံစေပဲနဲ့ဒီသ
ရှင်သာရိပုတ္တရာကိုယ်တော်မြတ်ကြီးကတိတိုတခုဥပမာနဲ့တခုလျှောက်တာနဲ့တပြိုင်နက်မဟာပရိဝိမြင်းကြီးကတဲတဲလို့တုံကြီးတယ်အဲ့လိုတုံကြီးပြီးတော့ပုရုဇဉ်ဖြစ်တဲ့ယဟန်ကြီးကလည်းဒီလိုလျှောက်လိုက်တာနဲ့တပြိုင်နက်ရေရေချပြီးတော့ဖြစ်တယ်စောစောကဘုရားရှင်ကိုကလင်ကမာပေါ့လေညာပြီးတော့ဒီသင်္ကန်းကြီးနဲ့နှုံးလေးနေကြီးကိုပွင့်အောင်ချိန်သွားပါတယ်လို့ဒီလိုပြောတယ်ဒီလိုလျှောက်တဲ့
အဲ့လိုကြီးဖြစ်နေတယ်တဲ့နောက်ဆက်ပြီးတော့ရှင်သာရိပုတ္တရာဘုရားမြတ်ကဆက်လျှောက်တယတံဘိမန္တိဥတ္တဘောစိဏဝိတာလောဒုက္ကရောဒုတံသောသူဝိနိတော်ရတိယရာရတိယဗန္ဒီဘဂဝုရောရောဘုသောမြတ်စွာဘုရားပြန်ပြီးတော့ဥပမာလေးနဲ့လျှောက်ပြတယ်ဘုရားဥจุจุသောအကျင့်ကောင်းသောယဉ်ကျေးကြီးတဲ့ဆုံးမအပ်ပြီးတဲ့နွားလာကြီးဆိုတာရှိပါတယ်ဘုရားဆုံးမထားလို့ယဉ်ကျေးတဲ့လိမ္မာတဲ့နွားကြီးရှိတယ်တဲ့ဒါပေမဲ့အဲ့ဒီနွားကြီးဟာจุจุနေပြီတဲ့အဲ့ဒီနွားကြီးဟာကြွကြိုးနေတဲ့လင်မာတဲ့ရည်ကြီးတဲ့ဆုံးမထားတဲ့အဲ့ဒီနွားဟာလမ်းမတစ်ခုကနေလမ်းမတစ်ခုသို့လမ်းစုံတစ်ခုကနေလမ်းစုံတစ်ခုသို့လှည့်လေတဲ့အခါမှာခြေဖြစ်တော်၎င်းဥကြုံဖြစ်တော်၎င်းဒီစုံတရားကိုမြမညင်းစေတော့ပါဘူးဗျာတဲ့။ဘာဖြစ်လို့လဲဆိုတော့သူကလင်မာတဲ့ဆုံးမခံထားတဲ့သူကိုယ်ရည်ကြီးတဲ့နွားလာကြီးဖြစ်နေလို့တဲ့။အဲ့ဒီကြွကြိုးတဲ့နွားလာပမာဖျားရည်ရောဟာအဲ့ဒီလိုကြိုးကြိုးတဲ့နွားလာပမာမြင့်မြတ်တဲ့စိတ်အတိုင်းရှင်းမရှိတဲ့စိတ်ဉာဏ်မရှိတဲ့စိတ်ညှိုးညံ့မှုမရှိတဲ့စိတ်ကြိုးကြိုးတဲ့နွားလာနဲ့တူတဲ့စိတ်နဲ့ပြန်ပြီးတော့နေပါလေခင်ဗျာဗန္ဒီဘောဂုရရောဘုသောမြတ်စွာဘုရားရှင်သီကံအမဟာဖြင့်ခန္ဓာကိုယ်ဘဝကာယကတ္တတတိမထေနဲ့ပုဂ္ဂိုလ်ဒီသာလျင်တရေသုံးပါးတို့ကိုထိပါပုတ်ခတ်ပြီးတော့အပြစ်ကိုတင်မကန်စေပဲနဲ့ဒီသာဇာကြီးဖဲကြွတော်ပါလေခင်ဗျာကျူးကျူးတဲ့နွားပမာနေတယ်တဲ့ဘသူ့ဘာမှမပုတ်ပန်မထိခိုက်ဘူးတဲ့တချို့ကကျူးကျူးတဲ့နွားပမာမဟုတ်ဘူးနော်ခုမှရှိနေတဲ့အရာလေးနဲ့ဆိုရပါစို့အခုမှပစ္စည်းရှိတဲ့ဒီပစ္စည်းလေးနဲ့အောင်မြင်မှုရှိတဲ့ဒီအောင်မြင်မှုလေးနဲ့ခုမှရှိနေတဲ့မာနတွေဒေါသတွေခုမှရှိနေတဲ့အရာလေးပေါ့လေဒီအရာလေးနဲ့ကျူးကျူးတဲ့နွားလိုမဟုတ်ဘူးနဲ့ခုမှရှိတဲ့ဂျူလေးနဲ့ဟိုခတ်ဒီခတ်ဆိုတာမျိုးရှိတတ်တယ်တပြည့်တော်ကတော့ဂျူးကျူးတဲ့နွားလိုပဲနေပါတယ်ဗျာတဲ့ကျေးဇူးတော်ရှင်ဥစ္စရောဟိန္ဒရာမောကောင်းဆရာဘုရားကြီးမကြမကြမိတ်နိုင်သူများကိုပုံမထက်နေတဲ့ဂျူးဂျူးတဲ့နွားသားတစ်ဖွဲကိုအတွက်တာသူတကာအခုမရှာနေနဲ့ကိုကြောင့်သူမှမတက်တာဘေဟာကိုမျက်မပြူနဲ့ဘေဟာကိုမျက်မပြောနဲ့ဒီလိုဆုံးပါကိုအတွက်တာသူတကာအခုမရှာနေနဲ့ကိုကြောင့်သူများအခုဒီမြင့်ဖြစ်သွားတဲ့ကိစ္စတွေပြန်ဆင်းရတဲ့ဆင်းရတဲ့ကိစ္စတွေမလုပ်နဲ့တဲ့ကိုယ်အတွက်တာသူတကာအူမရှာနေနဲ့ကိုကြောင့်သူမှမတတ်တာဘယ်ဟာကိုမျှမပြုနဲ့ဘယ်ဟာကိုမျှမပြောနဲ့ဆရာတော်ပြန်ကြီးဥစ္စရောဟိုကလေးလေးတည်းဆရာကြီးဆုံးပါတယ်ရှုပ်ကြတော့အဲ့တော့ကိုမှရှိတဲ့ဂျုံလေးနဲ့ကိုခတ်ချင်းကြီးခတ်ချင်းဟိုပုတ်ခတ်ဒီပုတ်ခတ်တာမျိုးရှိဒီမှာရှင်သာရိပုတ္တရာဘုရားမြတ်ကြီးကတပြည့်တော်ကဂျူးဂျူးတဲ့ရှင်ကြီးပြီးတဲ့ဆုံးမပြီးတဲ့လိမ္မာတဲ့နွားလာကြီးတစ်ဖက်ပြည့်ပြတ်တဲ့စိတ်တိုင်းရှိမရှိတဲ့စိတ်ဉာဏ်မရှိတဲ့စိတ်ကြိုးကြိုးတဲ့နွားလာနဲ့တူတဲ့စိတ်နဲ့ပြားပြီးတော့နေရဗျာဒီလိုရှောက်ဒါနံပါတ်9ဥပမာဒီခွေးကြီးပြန်ပြီးတော့ကြည့်အောင်မြေကြီးနဲ့တူစွာချစ်ပါတယ်ဗျာနံပါတ်1ကရေနဲ့တူစွာနောက်နံပါတ်3ကမီးနဲ့တူစွာနံပါတ်4ကလေနဲ့တူစွာမြေကြီးမီးလေနောက်နံပါတ်5ကပါလေ
ပေါ်တယ်ဆိုရင်ကြုံချမ်းတယ်နံပါတ်5ပုံတော့တဲ့ဦးကလေးလူကြီးလေနံပါတ်6ကဒွန်စန္ဒဒွန်စန္ဒလူကြီးလေနံပါတ်9ကချိုချိုးတဲ့သွားသူကဥပမာကူးချက်နဲ့ရှောက်တယ်နောက်နဲ့ချက်ချမ်းတယ်နောက်နဲ့ချက်နာတော့နော်နောက်နံပါတ်7ချက်ကပါလဲဆိုရင် တေတံဘိပန်းနေအိဒီဝံပုရိသောဝံတဟေရောဝံရှုဝံမန္တနကံစာတိကောဝံတိတံနာတောဘယ်နေဘာဘုလို့ကြည်တော်ဘုသောမြတ်စွာဘုရားလူပြိုးတဲ့အလှပြင်းနေရှိတဲ့ဥကောင်းတဲ့တကွာရေချိုးပြီးတဲ့မိမ့်မပြိုလေးနေရှိပါနဲ့ဗျာယောက်ျားပြိုလေးနေရှိပါနဲ့ဗျာအရွယ်ကလည်းနုတယ်ပထမအရွယ်ချောလဲချောတယ်နုလဲနုချောလဲချောတယ်တကယ်နှကျင်ပတ်ကြည့်တဲ့အရွယ်ဖြစ်တဲ့ယောက်ျားပြိုမိမ့်မပြိုလေးနေရှိတယ်တဲ့ အဲ့ဒီရောက်ကြမျိုးမင်းမျိုးလေးရသေးချာချာအဝတ်ကလည်းဘုကောင်းစားလာလေးဝတ်ထားတယ်အရွယ်လည်းငယ်တယ်အဲ့ဒီရောက်ကြမျိုးမင်းမျိုးလေးကိုတဲ့မွေးကောင်မွေးသေးကောင်ပုံကိုဖြစ်စေခွေးသေးကောင်ပုံကိုဖြစ်စေဒူးသေးကောင်ပုံကိုဖြစ်စေလေဘက်မှာဆွဲလိုက်မယ်ဆိုလို့ရှိရင်တဲ့လေဘက်မှာဆွဲပြီးတော့ရွာလည်းလျှောက်သွားဟဲ့နန်းလည်းလျှောက်သွားဟဲ့လူလည်းလျှောက်သွားဟဲ့ဒီလိုအခိုင်းခံရပြီဆိုရင်တ
ေကောင်ဘုံကြီးခွေးတေကောင်ဘုံကြီးလူတေကောင်ဘုံကြီးကလောက်တရားနဲ့ဖောဖောဖောနဲ့ထားပြီးတော့ရွှန်စရာကောင်းပြီးတော့အနှံ့တရားနဲ့နန်းစောနဲ့အဲ့ဒီလူတေကောင်ပုံနွားလူခွေးတေကောင်ပုံဝေးတေကောင်ဘုံကြီးကိုလည်းဘေးမှာဆွဲပြီးတော့ဒီလမ်းနဲ့ရှောက်သွားဟဲ့လို့ပြောမယ်ဆိုရင်တဲ့သူကကြောက်လို့သာအဲ့လိုသွားတာတဲ့အလွန်ရှက်တယ်တဲ့အလွန်ဆက်ဆုပ်တယ်စင်စားကြည့်စင်စားကြည့်ကိုချင်းစားကြည့်နော်ဒီလိုကြီးလောက်ခံရင်ဘယ်လောက်ရှက်မလဲဘယ်လောက်ရှုံမလဲတန်ဒီဘုရားဘုလိုကြီးတော်ဘုသောမြတ်စွာဘုရားတည်ထားပြီတန်ဒီဘုရားတွေတော်ဥပမာနည်းနဲ့ရှောက်လိုက်ပြန်ပြန်ဘုရားငယ်ရွယ်လူပြိုတဲ့အလှပြင်းနေရှိတဲ့ချုံမောလာပါတဲ့ဥကောင်းတဲ့တကွာရေချိုးပြည့်တဲ့တန်စင်တဲ့အဝတ်တွေကိုဥကောင်းစားလာတဲ့ဝတ်တာတဲ့ယောက်ျားမျိုးမင်းမျိုးတို့နေ၎င်းအဲ့ဒီယောက်ျားမျိုးမိန်းမမျိုးလေးတွေကိုဝေတိကောင်ပုဂ္ဂိုလ်ကိုဖြစ်စီခွေးတိကောင်ပုဂ္ဂိုလ်ဖြစ်စီလူတိကောင်ပုဂ္ဂိုလ်ဖြစ်စီလေးပြင်းနိုင်ဆွဲ၍ထားမယ်ဆိုရင်လက်လေခိုင်းမယ်ဆိုရင်အလွန်ရှက်တော့ပါတယ်ဗျာအလွန်ဆက်ဆုပ်ပါတယ်ဗျာဧဝံမေဝံဤတုပင်လည်းဘယ်ရောဘာဘုလိုရတော်မူသောမြတ်စွာဘုရားဤခန္ဓာကိုယုံကြည်ကောင်ပုဂ္ဂိုလ်ဖြစ်ဖျားပြီးတော့ညီငွေပါပြီဗျာဆက်ဆုပ်ပါပြီဗျာယုံပါပြီဗျာโอ้อุเซนอะไรนี่ปัดไปแล้วโอ้โหไล่ท่าตะแกยောက်จ้าอยู่ไม่มีอยู่นี่ดิตะแกอนุตมีนี่ดิอนุนานี่ดิตะแกวงก้องซ่าละนี่ดูดิเนาะวงก้องซ่าละนี่ก็ท่าจิบาอะแท้ดิโหอวยคลีโหอะเพี้ยนนี่แหละปี้ๆญิจีนี่ทุกข์เป็นโหเฉ็ดๆโหลงเนี่ยอะหลุสะสุบเถอะเด้อะหลุสะสุบตะโลเว้ยเด้อရှင်พญาเด้อยောက်จ้าอยู่ไม่มีอยู่นี่ดิขุยตีกองบุฏดิมวยตีกองบุฏดิตูตีกองบุฏดิโหลောက်เปียนเลยตะควาๆเนี่ยจ่าไปแล้วအဘကောင်းစားလာလို့ဝတ်ထားပြီးရေမို့ချိုးထားတဲ့ဒီယောက်ျားမျိုးမိမပြိုလေးတွေလက်ဘေးမှာဓာကြီးကိုဆွဲပြီးတော့လမ်းနဲ့သွားပါရဲ့ဆိုအလုံးရှက်တယ်အလုံးဆက်ဆုပ်တယ်အလုံးရောရှာတယ်အဲ့လိုပဲတဲ့တပြည့်တော်ဟာဒီခန္ဓာကိုယ်ရောအကောင်ပုတ်ကိုထမ်းထားဆွဲထားလွယ်ထားဆက်ဆုပ်ပြီးယုံပြီးလေးပြီဗျာငယ်တဲ့သူတွေမသိတာဘူးကြီးတဲ့သူတွေသိပြီဒီခန္ဓာကိုယ်ကြီးကိုပေါ်ပါသွားကြီးကြီးစွာအောင်နိယသာတာတမျိုးခြင်းငယ်စွာအောင်အာဟာရပရိယတနာအစာဝင်အောင်အစာရှာတာတမျိုးအစာဝင်အောင်စားတာတမျိုးစာဝတိရှာတာတမျိုးစီဝါရဲ့အစဉ်ပြောင်းပြုမူရတမျိုးလူမွေးအစဉ်ပြောင်းပြုမူရတမျိုးမိသားစုအရေးအဖေရဲ့အမေရဲ့ညီကောင်မောင်နှမရဲ့ဒါတွေအရေးတွေနဲ့ပတ်သက်ပြီးတော့အစဉ်ပြောင်းဟောတာတမျိုးဒီရတမျိုးအိုးဒါတွေအစဉ်ပြောင်းဆောင်ရွက်ရတာတမျိုးတို့တန်ဃာတော်တွေဆိုရင်လည်းတပါးနဲ့တပါးညီညွတ်အောင်လူပရိသတ်တွေဆိုရင်သူ့ဟာနဲ့သူလူအမျိုးမျိုးနတ်အဖို့ဘုံဘုံကြီးတွေဒီလားရှင်အကြောင်းအကြောင်းဆိုသလိုပေါ့လေဒီခန္ဓာကိုယ်ကြီးရှိတော့ဒီခန္ဓာကိုယ်နဲ့ပတ်သက်ဆက်ဆက်တဲ့ဒီအရာတွေကိုဆောင်ရွက်ရတယ်ပြီးတော့ဆက်ဆုပ်ပြီးယုံပြီးဒီခန္ဓာကိုယ်ကြီးပြစ်ချခြင်းပြီးရှင်သာယဘုရားကိုယ်မြင်ကြတော့တကယ်ယန္တာပုဂ္ဂိုလ်ကြီးဆိုတော့အဲ့ဒီရောင်ချားမျိုးမင်းမျိုးလေးညာခွေးတေကောင်ဘုံလူတေကောင်ဘုံကြီးဆွဲထားတယ်ကဆက်ဆုပ်ယုံရှာပြစ်ချခြင်းတော့ဒီခန္ဓာကိုယ်ကြီးအဲ့လိုပဲဆက်ဆုံရရှာပြစ်ချချင်ပြီတောကုသဇင်တွေကတော့ခင်သေးတာရောခန္ဓာကိုခင်တယ်လေခန္ဓာကိုခင်တဲ့မောင်တနာတို့ကသူသူကိုယ်ကိုယ်ဆွဲတောင်းတော့ပြစ်မချချင်ဘယ်ချင်ပြစ်ချချင်လဲခန္ဓာတို့ကဘယ်ခါတိလဲဆိုဒုက္ခနဲ့ကြုံပြီးလောကရန်အဆိုးနဲ့ကြုံပြီးဒီခန္ဓာအကြောင်းပဲ
ဒီခန္ဓာကြောင့်ပဲလို့သူတို့ကိုယ်ကိုဒီအတွေ့အလေးတခါတခါဝင်ဝင်လာဝင်လာအဝင်တော့မဆုံးတော့ဝင်တော့မဆုံးတော့အာဘသူနဲ့အဆင်ပြေတယ်အဆင်ပြေနေဒီတော်ဝင်တော့ဝင်ဘသူနဲ့အဆင်မပြေဘူးမေဝါနဲ့အဆင်မပြေဘူးလောကရန်ဘလို့အဆုလာဘောအလာဘောလက်ရခြင်းမရခြင်းဆိုတဲ့လောကရန်ရနေမတည်တော့မရတဲ့လောကရန်နဲ့ကြုံတယ်သူကထိထိရသောအာရသောရှင်ရရှိခြင်းမရှိခြင်းဆိုတဲ့လောကရန်နေနံပတန်နဲ့ချိမခံခြင်းကဲ့ခံခြင်းဆိုတဲ့လောကရန်ဒုက္ခဒုက္ခဆင်းရဲချမ်းသာခြင်းဆိုတဲ့လောကရန်ဒီလိုလောကရန်တွေနဲ့ကြုံပြီးဆိုရင်အကောင်းလောကရန်ဆိုရင်တော့မတိပတန်လေးတို့ကမှိတ်လိုက်မကောင်းတဲ့လောကနဲ့ကြုံပြီးအဲ့တော့မှအော်တန်ဝေကကြီးစွာဖြစ်လိုက်တာဒီခန္ဓာကိုခန္ဓာတို့ကထမ်းပေါ်လာလေးလိုက်တာတခါတခါကြာရင်တော့ဒီထမ်းကြည့်တော့ခန္ဓာတို့ကတော်တော်လေးတာတချို့လူကြီးတွေများအထိုင်ထအစားမနေထမနေထိုင်ဟောခန္ဓာတို့ကကြီးတယ်ဒါကြောင့်ရှင်သာကုတ္တရာကိုမြင်ကြည့်ရယောက်ျားမျိုးမင်းမျိုးလေးရဲ့လက်ဘင်းခွေးတေကောင်ကိုကြီးဝက်တေကောင်ကိုကြီးလူတေကောင်ကိုကြီးနော်ဝင်းတေကောင်ကိုကြီးဆွဲပေးတဲ့အခါမှာဒီပြည်တွေနဲ့လောက်တွေနဲ့တဖောင်းဖောင်းကြနေတဲ့အခါမှာအဲ့ဒီအဆွဲခံတဲ့သူကအလွန်ဆက်ဆုပ်ရွှေရှာပြီးပြစ်ချခြင်းသလိုတဲ့ဒီခန္ဓာကိုခန္ဓာတို့ကထမ်းပေါ်လာတယ်ပြစ်ချခြင်းဒီတို့တွေနဲ့လောကရန်အဆိုးတွေနဲ့ကြုံပြီးဆိုရင်ယောဂါတွေခံစားပြီးဆိုရင်ဝိဒနာတွေသိစေပြီးဆိုရင်အဆိုးလောကရန်တွေကြုံပြီးဆိုရင်ခန္ဓာကိုခန္ဓာတို့ကအော်လေးလိုက်တာခန္ဓာတို့ကကြီးလိုက်တာဒီလိုတာဝန်ကစီဖြစ်တယ်နော်တို့ဘောဒီဘောဒီယဉ်ကျေးဆရာတော်ခဏခဏပိန်လူပြေလူတံလောကရအမှန်တွေ့မယ်ကွလူရံလူရံအမှန်လောကရဓမ္မဖြစ်စီလေကိုလိုသိကြတို့ဖွယ်စီသားမှာချက်ပြလိုက်စိုက်လူပြေလူတံလောကတံအမှန်တွေ့မယ်ကွလူပြေလူတံလောကတံအမှန်တွေ့မယ်ကွလူပြေလူတံမှနေရင်လောကရဆိုတာအမှန်ပါဖြစ်မလဲတွေ့ဟုတ်တွေ့မယ်ပြီးတော့ဆက်ပြီးတော့ဆရာတော်ဆုံးမဆိုကြည့်ရတယ်လူရလူရအမှန်လူရလူရအမှန်လာရင်ချောင်းကလူပြီးတော့လာနှစ်ချောင်းကဝိသနာလောက်ပေါ့လူလူလူနော်လူရလူရအမှန်လူရလူရအမှန်လောကတံဓမ္မဖြစ်စေတဲ့ဓမ္မဖြစ်စေတဲ့လူရလူရအမှန်လူရလူရအမှန်လောကတံဓမ္မဖြစ်စေတဲ့ဒီစာလေးကမှမြင်လို့ရတယ်ဘယ်မှာမြင်လို့အော်ဆန်ညဦးမှာချိန်တယ်ဆန်ညဦးမှာချိန်တယ်ဒီဘူးပါတယ်ဒီမှာမြေဘူးပါတယ်ချပါတယ်ဆန်ညဦးမှာဘုရင်ရဲ့ကျန်တော့လည်းကိုယ်နဲ့တက်ပေါ်မှာချိန်တယ်လူပြေလူထံလောကရန်အမှန်တွေ့မယ်ခွဲဆိုတာလူပြေမှာနေတဲ့လူမှန်တယ်များလောကရန်အဆုံးပေါင်းတွေ့ဖို့တွေ့မှာလေလူကြီးတဲ့လူကြီးကြီးလောကရန်ကြုံတာပဲလူလပိုင်းတဲ့လူလပိုင်းလောကရန်ကြုံတာကလေးလေးကလေးလောကရန်မကြုံအောင်လည်းကြုံအောင်ဒီလောကရန်ဆိုတာပြဿနာဆိုတာအရွယ်အားလျော်ဆိုတာတွေ့နေမှာကြုံနေမှာဒါကြီးကိုလိုက်လည်းမရှာနဲ့ဆွဲလည်းမထားနဲ့တခါတခါဒါကြီးတို့ကဆွဲတခါတခါဒါကြီးတို့ကလိုက်ရှာအဲ့ဒီယာယီတို့ထဲ့ထားထဲ့ထားနေနေပါတို့ဖုံးများလို့လည်းနော်ဖုံးများလို့လည်းတခါတခါရှောက်ထဲ့တဲ့ယာတွေမမူဒီထဲမှာလေးအတန်ဒီအယုတ်ဒီဟိုဟာဒီယာတွေထဲ့တာများတော့တော့ကောင်းတော့လင်းတယ်မလုံးထင်တဲ့ဟာတွေတတိလောက်ပြန်ဖြတ်ပလိုက်တာတော့တော့ပေါ့တော့တော့ကောင်းတယ်တို့ရဲ့ခေါင်းထဲမှာလည်းဒီတိုင်းပဲတချို့အစင်မပြေတဲ့ကိစ္စတွေတချို့ဟိုကိစ္စတွေဒီကိစ္စတွေခေါင်းလေးရှောင်းတဲ့ပါများတော့ဖုံးလို့ပဲလေးပြီးတော့သုံးမကောင်းတော့ထဲဘူးနဲ့နော်ထဲဘူးနဲ့နော်တူတူကိုထဲဘူးနဲ့နော်ရှောက်ထဲပြန်သုံးတော့မကောင်းတော့မကြည်တော့လုံးတော့တော့မကောင်းတော့နေရတာလည်းမပြောတော့သမင်းစားလည်းမဝင်ဘူးပဲဝင်မလဲစိတ်မကောင်းရက်နဲ့စားရင်စားမကောင်းဘူးနဲ့မပြောဘဲနဲ့အိတ်အိတ်ပြောဘူးခွေးစက်အိတ်ပြောပြောပြောလေးရက်နဲ့အိတ်မအိတ်ပြောလည်းမပြောဘဲနဲ့အိတ်အိတ်ပြောကျိုးအိမ်မပြောဘဲပြောမလဲဒီအထက်မှာသူကစူးကစူးနေတာဟုတ်ဒေါသစူးတွေအိတာမစ္စတရားစူးတွေမာနာစူးတွေစတဲ့စူးတွေစူးနေတာဟုတ်ဘယ်အိတ်မပြောဘဲနဲ့အိတ်မပြောစိတ်မကောင်းရတဲ့စားရင်စားမကောင်းဒီလိုအဲ့ဒီအရာတွေရှောက်ခေါင်းတိုင်းဟိုတက်ဒီတက်ထဲတာများရင်ဒီပြီးတော့စိတ်မပြေတော့နေရတာဒီလန်အဲ့ဒီအရာတွေကတော့ဘုံဝင်လေးလို့မလိုတဲ့အရာတွေတစ်ခုချင်းတတိလောက်ဖြစ်တယ်လို့တို့ကောင်းတယ်မှာလေးနေတဲ့တချို့ကိစ္စတွေတခုချင်းတခုချင်းတတိနဲ့ဓတိလုံးပြဘာနဲ့တတိလုံးအောင်လဲတတိတတိအချိန်လေးနဲ့ဓတိလုံးပြကိုကိစ္စမတိုင်းတဲ့ရှုပ်ပါလေဒီကိစ္စတိုင်းတဲ့ရှုပ်ပါတယ်ဓတိလုံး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 ရင်းနဲ့တော့ပါများတော့ဒီကောင်းကပေါ့ဓတိသားကြီးနော်ဓတိသားကြီးနော်သူတို့ကိုကိုဖြစ်တယ်နော်အဲ့ဒါမေယုံမရှိနဲ့ကိုတွေ့စအဲ့ဒါထဲ့လိုက်လေးလူရံလူရံမှန်လောကရဲ့အတ္တဖြစ်စဉ်လူပြီလူထံလောကရဲ့အမှန်တွေ့လောကရဲ့တွေ့ဟုတ်တူလူရလူရအမှန်လောကဓမ္မဖြစ်စေတယ်ဆိုတာလူအနေကြတဲ့လူတွေအောင်မြင်မှုတွေတွေ့နေတယ်
အစည်းဝေးတွေညွှန်နေတယ်ဟိုရည်ဒီရည်တွေရှောက်လူတွေကအဲ့လိုလူပါများလို့ပါဖြစ်တယ်ဒုဒုက္ခတွေနဲ့ဒုနဲ့ဒုက္ခဒုက္ခတွေနဲ့ဒုဒေါမနတာတွေနဲ့လူလိမ့်ပြီးတော့လေဒီစိတ်တွေနဲ့လူလိမ့်ပြီးအိမ်မရစားမရတချို့ဒီစိတ်နဲ့အသွေးတွေဒုငိုကြဝီရီဒုကြနှလုံးတွေပေါက်ပြန်ကြမခံနိုင်ပြတ်မပြတ်နိုင်ခံဝထုံးစားမခံနိုင်ပြတ်ထွက်အောင်အသက်ထွက်အောင်ပြတ်ထွက်မပြတ်နိုင်နေတဲ့များတော့ခန်းနေအောင်ဘာထုံးစံနဲ့စီဝထုံးစံမခံနိုင်ပြတ်မပြတ်နိုင်ခံဝထုံးစံလူရလူရမှန်တော့ကဓမ္မဖြစ်စီလူနဲ့တောကတွေနဲ့မလူစီနဲ့အဲ့တော့တက်တယ်များအဲ့ဒါတတိလေးနဲ့တတိလုံးလို့စိတ်ချမ်းသာတောင်းကြီးရတာတို့ဆရာတော်လူပြည်လူထံလောကရန်အမှန်တွေ့မယ်ကွလူရလူရမှန်လောကရန်ဓမ္မဖြစ်စီလူနေကြဘာဥပမာမောဘောပြည်ဆရာတော်ပြန်ရတာဘာဥပမာပြီးလဲဆိုတော့ဟိုကဲကလေးကြီးရှိတယ်တဲ့ကဲကလေးကြီးဟာတဲ့သားတိတ်ကလေးတခုရတယ်ဆိုသူရသွားတယ်ဆိုတပည့်ကောင်တွေကဒီရတဲ့ကောင်ကခြီးသွားတယ်တပည့်ကောင်တွေကဝိုင်းလိုက်တယ်အဲ့ဒီအများကြီးရှိတယ်တားတိတ်ကလေးတခုပြီးလဲတယ်လို့ဒီကောင်ရသွားတယ်ခြီးသွားနောက်ကောင်တွေဝိုင်းပြီးတော့လိုက်တယ်အဲ့ဒီရတဲ့ကောင်လည်းကြည့်ချင်းမနေရနောက်ကဝိုင်းလိုက်တယ်ဝိုင်းလိုက်ပြီးလူတဲ့ကောင်တွေကတကောင်ရသွားပြီအဲ့ဒီတကောင်ရသွားတဲ့ကောင်လည်းကြည့်ချင်းမနေရနောက်ကောင်တွေဝိုင်းပြီးတော့ထိုးတယ်စိတ်တယ်ပြဿနာရှာလူလောကကြီးဒီအတိုင်းပဲဟိုဟာလူကြဒီဟာလူကြရသွားတဲ့လူတွေအငြိမ့်မနေရဘူးလေနောက်ကပြေးလဲရတဲ့လူကလည်းနောက်ကပြန်လိုက်ပြီးတော့တို့တယ်အဲ့ဒါဆိုတော့ဘာဖြစ်ဒူးနေကြဘာနဲ့ဒူးတော့ကတွေနဲ့ဒူးနေကြတယ်တဲ့အဲ့လိုမလူအောင်မလဲအောင်မပီးကြအောင်အငြိမ့်ကြီးတွေမဖြစ်အောင်ဒီလိုအငြိမ့်ကြီးတွေနဲ့လေးလံပြန်အောင်တည်ထားဒီလိုပြောတယ်နော်လောကထဲမှာနေတဲ့ဒီလောကထဲသူတို့ကိုယ်ကိုယ်ကြုံပါပဲနော်တောင်းဆိုလိုတာလူရံလူရံအမှန်လောကကဓာတ်မဖြစ်စင်နဲ့အဲ့ဒီစိတ်ကြီးနဲ့ဓာတ်မဖြစ်စင်နဲ့သူဥဒန်းပါဠိတော်မှာမြတ်စွာဘုရားဥဒန်းကျွင်ရတာကကိုတော့သိကြတယ်ခဏခဏရောက်ခဏခဏလောကကအစိုးအကောင်းကြုံပြီးစင်လူလည်းလူလောကကဘုံလည်းဘုံလောကကသူ့အနေနဲ့သူဂျုံတာပဲရွှေအားလေးဟိုးကလေးလေးတွေဂျုံတဲ့လောကကကြီးကလေးပေါက်စားလေးတွေဒီလောကကဂျုံတယ်ဟိုးလေးဒီကလေးဂျုံတဲ့လောကကလူကြီးအနေနဲ့ကလေးရဲ့သားရဲ့တမီးရဲ့ဘယ်သူချံတယ်ချမ်းသာပြောလိုက်ပြီးတော့လူကြီးအနေနဲ့ကြည့်တော့ဘာမှမဟုတ်ဘူးကလေးအနေနဲ့ကြည့်တော့မျက်ရည်ပေါက်ကြီးငယ်ကိုကြားဒါသူ့လောကလူကြီးအနေနဲ့ကြည့်တော့ဘာမှမဟုတ်လူလက်ပိုင်းကြီးကြားတယ်လူလက်ပိုင်းကြီးဆောင်ရတဲ့လောကကအဆိုးအောင်ချုပ်မျက်ရည်ပေါက်ကြီးငယ်ကြားတယ်မြုံမြုံပေါ်လေးစီဝိုင်းလူဝင်ကျမကြီးချစ်ချင်းမုန်းခြင်းကြောင့်ဖြစ်တဲ့ကိစ္စတွေရောအကုန်လုံးပေါ့အဲ့ဒီလောကကလူကြီးရဲ့အနေနဲ့နှမ်းကြည့်တော့ဩဒီအရွယ်သူဒီလိုဖြစ်တာပဲဆိုဘာမှမဟုတ်တကယ်လူကြီးရဲ့အရွယ်မှာကြောင်းတဲ့လောကစီဝိုင်းနဲ့ပတ်သက်တဲ့လူမျိုးရဲ့ကျမရဲ့ဘိုးစားဒီဘိုးမျိုးပေါင်းများစွာနဲ့မိသားစုအရင်ဟိုအရင်ဒီအနေနဲ့ပတ်သက်ဆက်ဆက်တဲ့လောကကသူတို့တွေလောကနဲ့ကြုံနေအဲကြုံတဲ့အခါမှာလုံးမြည်ပေါင်းကြီးငယ်တွေချာပြီးတော့တချို့ဒီလောကတွေကထွက်သွားခြင်းလောက်အသက်ထွက်ခြင်းလောက်သက်ထွက်ရလောက်လောကနဲ့တချို့တော်တော်ပြင်းဒီလိုပြင်းပြီးတော့ဒီလိုဖြစ်အဲ့လိုဖြစ်နေတဲ့အချိန်မှာတကယ်ကျေးဇူးတော်ရှင်မုခုဆရာတော်ဘုရားကြီးတို့လို့ကျေးဇူးတော်ရှင်ဘောတော်ရဆရာတော်ဘုရားကြီးတို့လို့တကယ်ဆရာတော်ခကြီးနေတဲ့နန်းကြီးဩဒီရွယ်ဆိုဒီလိုဖြစ်တာပဲဟာလောကထဲမှာနေတဲ့လောကသားမနဲ့မြပရမအရွယ်မှာလည်းပရမအရွယ်အားလျော်စွာလောကထဲကျုံတာပဲဒုတိယအရွယ်လည်းဒုတိယအရွယ်အားလျော်စွာလောကထဲကျုံတာပဲတတိယအရွယ်လည်းတတိယအရွယ်အားလျော်စွာလောကထဲကျုံတာပဲဆိုတော့သူတို့တွေကဒါပြီးပြီးသားလေဘုရားရဟန္တာကြီးရဘုဟုကြီးနေတဲ့နန်းကြီးကဘာမှမဟုတ်ဘလောက်ကောင်းတဲ့လောကထဲမှာဒီမြင်မမြဲဘူးဘလောက်မကောင်းတဲ့လောကထဲမှာကျုံကျုံမမြဲဘူးမမြဲတာပါဠိလိုနေစာဘာပဲဖြစ်ဖြစ်မပြီးသေးလို့တော့မပြီးတာပြီးတော့လည်းပြီးသွားတာပါပဲခဏလေးရနော်မမြဲတာပါဠိလိုအိဋ္ဌံဘာလို့မမြဲတာလဲဆိုတော့ဆင်းရဲလို့ဆင်းရဲတာပါဠိလိုဒုက္ခမမြဲဆင်းရဲဘာလို့မမြဲတာလဲဘာလို့ဆင်းရဲတာလဲဆိုတော့ဝိပရိနာမအမြဲတမ်းပေါက်ပြန်ပြောင်းလဲနေတယ်လောကကြီးကအမြဲတမ်းပေါက်ပြန်ပြောင်းလဲနေတယ်တို့ယုတ်ကြီးပေါက်ပြန်နေတယ်မနည်းနဲ့မတူဒီနေ့နဲ့မတူတစ်ခါမတိမတာမတိမတာဘယ်နှပိုင်းဆိုလို့ရှိရင်ကြည့်ခန္ဓာကိုယ်ကအေးဝတာလေဘရိယေဇာကျောင်းကိုသိကြတယ်အရွယ်တွေဟာလေတဲ့ပထမအရွယ်ဒုတိယအရွယ်တတိယအရွယ်ဝင်ဖြစ်ဖြစ်တဲ့တနစ်တာဖြတ်တန်းမှုနဲ့တူတယ်တဲ့တို့မနဲ့အိယထာကသာဆိုမျက်နှာလေးရဲ့အိယထာမယ်တို့ဥစဉ်တို့ဆိုရင်မနဲ့အိယထာမယ်ထာဘုရားရှိခိုးမယ်တရားထိုင်မယ်ဘုရားသာရီရွတ်မယ်ဘုရားသာရွတ်ထားတယ်ဘုရားရှိခိုးထားတယ်တရားထိုင်ထားတယ်ပြီးရကြီးပြီးတော့စိတ်ထဲမှာလည်းလက်ဆက်လန်းဆန်းအနေခင်းမှာဆိုရင်ဘာနဲ့တူလဲဆိုပထမအရွယ်နဲ့တူတယ်လမ်းဆန်းဆန်းပ
ရမရွယ်လမ်းဆန်တဲ့ဒီရွယ်လေးပေါ့ဒီမှာပရမရွယ်အများကြီးဟောဝိဇ္ဇသူ့ရွယ်ပရမပရမရွယ်ဆိုလမ်းဆန်ပရမရွယ်လမ်းဆန်မနေ့ကအရထားတယ်ညနေတတိယရွယ်ကြတယ်ညနေပိုင်းကြတယ်တမျိုးကြီးနော်အဲ့လိုရွယ်သုံးပါးဒီလေးရဲ့မနေ့ပိုင်းကပထမအရွယ်ညိုချင်ရောက်ပြီတတိယရွယ်ကြတယ်ဇေဟုနာမစာလေးတို့ကြည့်တယ်။ဒီညိုချိန်တိတ်တောက်ဖို့လိုပါသည်။ဘဝနေညိုတဲ့အချိန်မှာကုသိုလ်တိတ်ဘာဝနာတိတ်တောက်ဖို့လို။ဘာတိတ်မှမတောက်ရင်တော့မချောင်။နေညိုတဲ့အချိန်တိတ်မတောက်နိုင်တော့မှာနော်။အဲ့ဒါအရွယ်အားလျော်ဆုံး။ပထမအရွယ်မှာလည်းပထမအရွယ်နဲ့ပတ်သက်တဲ့လောကဓာတ်။ဒုတိယအရွယ်မှာတတိယအရွယ်မှာဒီလိုကြုံတဲ့လောကဓာတ်။ဘာလို့ကြုံလဲ။ဒီလိုကောင်းတာပဲဖြစ်မကောင်းတာပဲဖြစ်တခါတခါတချို့တွေ40ကျော်တတိယအရွယ်ရောက်ကမှညံလန်းတာရှိတယ်။50ပိုင်းညနေပိုင်းတခါတခါညံလန်းနေရှိတချို့ကြတော့မလန်းဒီလိုမျိုးမျိုးရှိကျုံသမျှဆုံသမျှအဆိုးအပေါင်းသောလောကန္တရာမမြင်ရင်မမြင်ကောင်းတာဖြစ်မကောင်းတာဖြစ်မမြင်ဘာလို့မမြင်တာလဲဆင်းရဲတယ်ဘာလို့ဆင်းရဲတာအမြဲတမ်းပေါက်ပြန်ကြောင်းနေတယ်ဒီလိုဆင်ခြင်းပရိမုတ်စိတ္တိဒုက္ခတမဒုက္ခအာလောလွတ်တယ်အတတော်ဘုရားရှင်သာဒုတိယလောကဓမ္မတော့ပေါ့ပါတယ်အင်္ဂုတ္တဘောတ္တပါရမလောကဓမ္မတုတ်ဒီယဒုတိယလောကဓမ္မတုတ်ဆိုတော့ပြန်ရှင်းပါတယ်ဒုတိယလောကဓမ္မတုတ်မှာကြုံမြတ်လောကလည်းကောင်းကောင်းမကောင်းမမြင်ဘူးဘလောက်ကောင်းတာကြုံကြုံမမြင်ဘူးနှစ်တရံပြီးသွားမှာဘလောက်မကောင်းတာကြုံကြုံမမြင်ဘူးနှစ်တရံပြီးသွားမှာအပြီးသေးလို့သာမပြီးတာပြီးတော့လည်းပြီးသွားတာပါဟောအင်္ဂလိပ်စကားလုံးကတော့ this too when pass away ဒါလည်းပဲပြီးသွားမှာပါဆိုဦးဇင်းလူဆိုင်ရတယ်မှာတော့ဦးဇင်းရေးထားတယ်အမြဲဘာလို့မမြဲတာဆင်းရဲလို့ဘာလို့ဆင်းရဲတာဝိပရိနာမှာအမြဲတမ်းပေါက်ပြန်ကြောင်းဒီလိုဆင်းရဲပရိမုတ်စေတ္တိဒုက္ခတမဒုက္ခအာလောကလွတ်တယ်ဒီကနိကာလရောက်ရင်ဒီခန္ဓာကိုယ်ကြီးဟာအဲ့ရညောင်းဆုံးလဲညောင်းနေတယ်ဆိုကြပါလားအဲ့ရညောင်းဆုံးလဲညောင်းနေတဲ့ဒီခန္ဓာကိုယ်ကြီးဘာလို့လဲညောင်းနေရလဲဘာလို့ညောင်းဆုံးဒီလိုဖြစ်နေရတာလဲဘာလို့ယောဂနေစတာမမြဲလို့ပေါ့ဘာလို့မမြဲတာလဲဆင်းရဲလို့ပေါ့ဘာလို့ဆင်းရဲတာလဲအမြဲတမ်းပေါက်ပြန်ကြောင်းနေတယ်လို့ပေါ့ဒါကိုပရိမုတ်စေတ္တိဒုက္ခတမမမြဲဆင်းရဲဟုတ်ပြန်ပြောင်းလဲနေတယ်ဒီလိုဆင်ခြင်းဒုက္ခအာလောကတွတ်တယ်။အာသူတော်ယောက်ျားမိန်းမဆိုတဲ့အစွဲပြုတ်ဒိဋ္ဌိပြုတ်ပြီးယုစီကိတ္တမှာပြုတ်တော့တောတမဆင်ခြင်းဖြစ်နိုင်တယ်။ဇီဝိတာတမတိဒီဒီကနိကပြီးတော့ယန္တာဆင်ခြင်းဖြစ်နိုင်တယ်လို့ဒီလိုဆိုတယ်။အဲ့ဒါဆိုတော့ဒီလိုလောကတိုင်းကြုံတဲ့အပေါ်မှာမူတည်ပြီးတော့တရားရှုမှန်ရှုမှတ်တော့အဆင်ပြေတာနော်။အမိုက်ပုံတွေကရွှေထွက်တာ။အမိုက်ပုံတွေကရွှေထွက်တာနော်။မိုက်ပုံတွေကဘာဖြစ်တာလဲ။ရွှေထွက်တာလောကတိုင်းကိုနှိမ့်စက်တာတကယ်အမိုက်ပုံကြီးပဲနော်။ဒီလောကရနေစစ်တဲ့ပုံမှာမူတည်ပြီးတော့တချို့အတက်တော်ထွက်သွားတယ်အဆူလောကရတခါတခါအကောင်းလောကရမခံနိုင်လို့ဟိုအိမ်တော်ကြီးပွဲကြအသက်တည်ထွက်ကြဒါမျိုးတွေလည်းရှိတယ်ဖြီးပေါက်သွားတယ်ဆိုကြပါဘူးကိုယ်ရင်ကြုံမှုပါတယ်ကိုယ်မျက်စိရှိတယ်ကိုယ်တချို့တချို့မိသားစုတွေဖြစ်ကြဖြီးပေါက်တယ်အလိုပစ္စည်းတွေတအားချမ်းသာသွားကြမှအိမ်တော်ကြီးအစီမပြေကြစီဝါကြီးပြက်ကြအိမ်တော်ကြီးပွဲကြနောက်အသက်ပါဆုံးရှုံးကြအကောင်းလောကရသူမခံနိုင်ဖြစ်သွားတယ်ဒါမျိုးလည်းရှိတယ်ဒီလိုလောကနဲ့အကောင်လုံးမမြဲဘူးဆင်းရဲတယ်မျက်နှာပေါက်ပြန်ကြောင်းနေဒီလိုဆင်းတယ်ဒီလိုဆင်းခြင်းပရိမုတ်စေတ္တိဒုက္ခတမဒုက္ခအာလောကလွတ်ပြီးတို့မြတ်စွာဘုရားဥဒန်းပါဠိတော်မှာဥဒန်းကျွေးရတာကိုတော့အရန်ကြိုက်လို့ခဏခဏဆိုးဆူကြည့်ဘုရားရှင်တပည့်တွေဘုရားရှင်သာသနာအလုံးထုံးကားလာတယ်ဒီတိဆယ်ကြီးတွေတဖြည်းဖြည်းပိန်လာပိန်လာတော့ဒိဋ္ဌိတရားတို့ဘုရားရှင်ရဲ့သံဃာတော်တွေတပည့်တွေဥပဒကဥပဒိကမတွေအမျိုးမျိုးလောကဓာတ်တွေနှိမ့်စစ်တာပေါ့နော်နှိမ့်စစ်တဲ့အချို့လောကဓာတ်မခံနိုင်မခံနိုင်တော့ဘုရားရှင်ဥဒန်းကျွေးဂါမေရိယစသည်ပေါ်ဒီပါဠိတွေကမြန်မာလိုလေးပဲပြောကြည့်အောင်တလုံးပြင်းနားထောင်ကြည့်အဲ့ဒါလေးပြောပြီးတို့ဒီကရှင်သာရိပုတ္တရာရဲ့ရည်ရတော့ဥဒန်းစကားနဲ့တခုံးမှန်ကြတော့တဲ့ဆိုတာအဲ့ဒါလေးပြောပြီးတို့ဒီကုန်ချုံချောင်းနော်ဥတ္တယရှင်ဥဒံဘလို့ကျွရလဲစေဖြည်းဖြည်းလေးဥစ္စုပြမယ်နားထောင်တောနိုင်ဖြစ်စီညုတ်နိုင်ဖြစ်စီလူသူကင်းမဲ့တဲ့နေရာမှာနေနေဖြစ်စီသူသူတွေနဲ့နေနေဖြစ်စီစည်ရဲ့ချင်းချမ်းသာခြင်းအစင်ပြေခြင်းအစင်မပြေခြင်းဆိုတဲ့အထီးကျွေတွေ့ကြုံလာခဲ့ပြီးရှိတော်သူကြောင့်ဖြစ်ပြီးကိုကြောင့်ဖြစ်ပြီးဟူ၍အစွဲလမ်းမထားရဒီခန္ဓာ၅ပါးရှိရတာဒီတို့ကြုံခြင်းဖြစ်တယ်
အကယ်၍သာဤခန္ဓာနာမသာမရှိခဲ့ပါနဲ့အဘယ်မှကြုံတွေ့နိုင်ပါအံ့ဤဥစဉ်တို့အရာဥဒ္ဒံပါဠိတော်ဥဒ္ဒံပါဠိတော်မှာဥဒ္ဒံကျွင်းတယ်ဒါသောသောအမိုက်ထင်းကရှည်ပဲဒီလောကအစိုးရကနေပြီးတော့ဒီလိုပြန်နှလုံးသွင်းရင်းနဲ့ဒီလိုရွှေ့ချွတ်အမိုက်ထင်းကနေရှည်ပြန်ဖြစ်တယ်ပြန်ပြီးတော့ဥဒ္ဒံစကားလေးကိုသိဆိုကြတယ်တုံးနိုင်ဖြစ်စီညှို့နိုင်ဖြစ်စီလူသူကင်းမဲ့တဲ့ဉာဏ်မှနေသည်ဖြစ်စီလူသူတွေနဲ့အတူတူနေသည်ဖြစ်စီစင်ရဲ့ချင်းချမ်းသာခြင်းစင်ပြေခြင်းအစင်မပြေခြင်းဆိုတဲ့အထီးအတွေ့တွေကြုံလာခဲ့ပြီးရှိတော့သူ့ကြောင့်ဖြစ်ပြီးကိုယ့်ကြောင့်ဖြစ်တယ်ဟူ၍အစွမ်းလမ်းမထားရခန္ဓာကကြတော့တို့ကအစင်ပြေပြီဆိုရင်ငါကြောင့်ငါကြောင့်တမင်းစားကောင်းတပြည့်ရချက်ချက်ဟဲ့ဒါမျိုးနော်ဒီဟဲ့ဘာကြီးမလဲအဘလူချက်သွားတယ်ဒါပြေတော့အစင်မပြေသူများလွယ်ချင်စင်ပြေတော့ကိုပေါ့ဒီတော့ဘောတော့နိုင်ပြည့်စီညွတ်နိုင်ပြည့်စီလူသူတွေနဲ့အတူတူနေသည်ပြည့်စီလူသူကင်းမဲ့တဲ့ဉာဏ်မှနေသည်ဖြစ်စီအစင်ပြေခြင်းမစင်စင်မပြေခြင်းစည်ရခြင်းချမ်းသာခြင်းဆိုတဲ့ဒီလိုအထီးအတွေ့တွေကြုံလာခဲ့ပြီးရှိတော့တဲ့သူ့ကြောင့်ဖြစ်ပြီးကိုကြောင့်ဖြစ်တယ်လို့ရအစွဲလမ်းမထားရတော့အစင်ပြေဘူးကိုကိုကိုလွယ်ချင်စင်ပြေကိုကြောင့်ကိုကြောင့်အစင်မပြေဘူးသူ့ကြောင့်ဘဝကြောင့်ကိုယ်တကမကြီးနေရှိတယ်။အိုးကြုံကြုံညွတ်နေမှာ။အဲသူတမီးလေးတွေရှိတယ်။တမီးလေးတွေကြီးပဲ၃ယောက်ဆို။ရန်ကုန်မှာရှိတဲ့တကမကြီးတွေလည်းဒီတိုင်းမှာတမီးလေးကြီးပဲရှိတော့ကို့သားလေးလိုဖြစ်။သားလေးလိုဖြစ်တော့တကကကလေးတွေကတော့မကောင်းဆုံးမကောင်းပုံစံတွေ့တာ။အဖေတူလား။အဖေမျိုးတူ။မဲ။ပြောမကောင်းအဖေလွဲချင်။ဟိုကလေးတွေကအပြားရှိကိုတယ်တရားတိုင်းနဲ့နေမှာနဲ့အမေမျိုးတန်တာအမေနဲ့တူတာ။မဲ။ကောင်းပြီဆိုရင်တူတူကြောင်မကောင်းရင်တော့သူ့ဖေလွဲချင်။တကယ်ကြီးရတယ်ခါခါပါပြောလဲမကောင်းလားဆိုငါသာလွှဲချလိုက်ငါသာလွှဲချလိုက်တော့ခိုင်းနေတယ်တော့ခိုင်းနေတယ်ကောင်းပြီစေသူမကောင်းရင်သူ့ပြီကြက်ထားပါတော့နိုင်ဖြစ်စီညွတ်နိုင်ဖြစ်စီသူသူတဲ့အတူတူနေသည်ဖြစ်စီသူသူကင်းမဲ့တဲ့ဉာဏ်မှနေသည်ဖြစ်စီစင်ရဲ့ချင်းချမ်းသာခြင်းစင်ပြေခြင်းအစင်မပြေခြင်းဆိုတဲ့အတိအတွေ့ကြုံလာခဲ့ပြီးရှိတော့တဲ့သူကြောင့်ဖြစ်ပြီးကိုကြောင့်ဖြစ်ပြီးဟိုရဲ့အဆွေလမ်းမထားရ။ကောင်းတာကြောင့်ကြောင့်မကောင်းတာကြောင့်လည်းဘုလူကြောင့်ဘဝကြောင့်ဆိုအဆွေချမ်းမထားနဲ့တဲ့။ဤခန္ဓာ၅ပါးရှိ၍တာနဲ့ဤတို့ကြောင့်ရင်းဖြစ်တယ်။ဒီခန္ဓာ၅ပါးရှိလို့ဒီလိုကြုံတာတဲ့။အကယ်၍သာဒီခန္ဓာ၅ပါးကမရှိခဲ့ပါနဲ့။အဘယ်မှကြုံတွေ့နိုင်ပါအံ့ဒီတဲ့။ခန္ဓာကိုခန္ဓာတို့ကပြတ်အောင်လုပ်ကြဒီကောပြောတယ်။ခန္ဓာရှိရင်ခန္ဓာတို့ကတော့ကြုံပါပဲ။ခန္ဓာရှိရင်ခန္ဓာတို့ကမကြုံလားကြုံလား။ဒုက္ခသစ္စာပါလေတို့ဒုက္ခသစ္စာတို့ကုသိုလ်နဲ့ဆောင်စားအုပ်ထဲမှာတို့ဓမ္မစကြံပါလေဒုက္ခသစ္စာဇာတိပိဒုက္ခပြိတ္တနေနေရတာဆင်းရဲတယ်ဇာတိပိတော့ကပါလေဒုက္ခဆင်းရဲမရဏပိဒုက္ခဆင်းပြေရတာဆင်းရဲအပိယိတံပြောဘောတို့ကမချစ်တဲ့သူတွေနဲ့အတူနေရတာလေဆင်းရဲတယ်ပိယိဝိပြောဘောတို့ကချစ်တဲ့သူတွေနဲ့ခွဲခွာပြီးတော့နေရတာလေဆင်းရဲတယ်ရံပိဋ္ဌာနနပတိတံပိဒုက္ခရတာဒီမလို့လိုတာဒီမရမဖြစ်ချင်တာဒီဖြစ်ရဖြစ်ချင်တာဒီမဖြစ်ရဒီလိုကြုံနေရတာလေဆင်းရဲတယ်။အိုးအကုန်လုံးချုပ်ပြီးပြောမယ်ကွယ်တဲ့ဘုရားရှင်။သံခိတ်တင်တာချုပ်ပြီးပြောမယ်။နှစ်ချုပ်နေရင်ပြောမယ်ဆိုရင်ပင်စုပါဒနဲ့ခန္ဓာဒုက္ခခန္ဓာ၅ပါးရတာဒုက္ခရတာပဲ။ခန္ဓာ၅ပါးရတာဘာရတာလဲ။ဒါကြောင့်ခန္ဓာမှန်ရင်ဘာသစ္စာ။ခန္ဓာမှန်ရင်ဒုက္ခသစ္စာ။နောက်ပါသိတဲ့ညာမဲဒါကတော့လုံလုံလေးရ။အနမယဒုက္ခသစ္စာပြစုပါဒနဲ့ခန္ဓာဒုက္ခခန္ဓာ၅ပါးရတာဒုက္ခရတာသူ့ကြောင့်ဖြစ်ပြီးကိုယ်ကြောင့်ဖြစ်တယ်ဟူ၍ဆွေးလမ်းမထမ်းရဤခန္ဓာ၅ပါးရှိရတာလည်းဤတို့ကြုံရင်းဖြစ်တယ်အကယ်၍သာဤခန္ဓာ၅ပါးသာမရှိခဲ့ပါနဲ့အဘယ်မှကြုံတွေ့နိုင်ပါနဲ့တဲ့ဒီလိုလောကဓာတ်အစိုးကောင်းဒီလိုလောကဓာတ်ကိုအရင်ကြည့်ပြီးတော့ဒီလိုရှုမှတ်လိုက်တာဒီလိုမြင်လိုက်တာအမိုက်ပုံတွေကရွှေထွက်တာအမိုက်တွေကရွှေထွက်အောင်တတ်နေတဲ့များလောက်ကြဒီလိုလေးမစင်ကြုံလိုက်ချင်တယ်နော်ကတိမရှင်တိုင်းဖို့ရကရမြတ်ကြီးကျွင့်တိယသာပိပန္နဣတိဝံပုရိသောဝတ္တရောဝဗန္နိဘဂဝါဘုန်းတော်ကြီးတော်ကိုယ်တော်မြတ်စွာဘုရားဘုရားတပည့်တော်ဥပမာလေးနဲ့ရှင်းလိုက်ပြသည်ဘုရားငြိမ်ရွတ်ကြိုးတဲ့အလတ်ကြီးလေးရှိတဲ့ဥကောင်းတဲ့တကွာရေချိုးပြီးတဲ့ယောက်ျားမျိုးမင်းမျိုးလေးတွေရှိပါတယ်ဗျာအဲ့ဒီယောက်ျားမျိုးမင်းမျိုးလေးတွေကိုဝေဒီကောင်ပုဂ္ဂိုလ်ဖြစ်စီခွေးသေးကောင်းပုဂ္ဂိုလ်ဖြစ်စေလူသေးကောင်းပုဂ္ဂိုလ်ဖြစ်စေလည်းပင်မဆွဲပင်နေစေကြီးွေပါလေဖရာရှင်တော်ပါလေဖရာဆက်စုံရွှန်ရှားလာပါလေဖရာ
Pani bhagwa vula jira vula vyaso vya iwa miwa idu vile vya rira ikana go bama ikana go yo yukong boji go nyingwe la vavi piya shes la vavi piya seso la vavi piya dikana itana shedi vira uruzin kana anina tana shepi ariya kana anina yaro to dira dhamma dikana o kana toka tani sheku shedi vira ariya bukuri dajau uruzin anina liya sheku shedi ariya vya ujian ดูเสียนี่นี่ปุรุษเสียนี่เนี่ยใบซาเนี่ยล่ะนะปุรุษเสียนี่เนี่ยใบกี้ช่วยเนี่ยล่ะเสร็จปีอริยะเนี่ยเนี่ยเปลี่ยนตะเนี่ยเนี่ยจุสานดูเล่นลงมาเลยเนาะพวกเราเนี่ยไปช่วยล่ะล่ะคุยเสร็จช่วยได้ไปช่วยล่ะล่ะที่ต้องเส้นเอาไว้เสร็จไม่ได้ปุตตานี่ช่วยล่ะพวกเราต้องเส้นเอาไว้เดี๋ยวธรรมะอย่างเสร็จช่วยดิทีนี้เราเสร็จปีเนี่ย ตานิวะกะพุทธะจิรังพุทธะเมสสะเมยังสิริกังมาอัจจกายะกะติกายะกะตะตะริมะเทนะปุคคโณทีนาลิยันตะเรนโนมะตุโกทีปาปุคคะปิโรติมะกันสีเมเนมะตองมันเมเนเปขวาจั่วตวาดามะพะยานะปะสิปุมะนาวนะปะกูปุมะนาวซุปุมะชอกเตเยเยตอกสกาปุมะตะคงชอกไตตะคงชอกไตเยจีตองเนเนาะปุโกโรมาละมะลุฉิเนบิเนาะยีเจละตองปุรุษิยันหันเนี่ยฉิไนพุทธะดิโลชอกตาวจี้ปิโร สิทธิ์แท้มามากองขึ้นพี่แล้วญาติฤาจาจาเอนบัดอุปมาเนี่ยชอบพี่เตียนตาพี่บันพี่บันติปุริโตมีตะกถานิกังวาปริหะริยสิทธาวะสิทธังอุกระตังปกระตังเอวเมวะบันติอิมังกายังวิปริหะรามิบันติบะกะวะโรจิโรพุทโธเมสสะเปยยอกจาดียอกจาเตียงอปองจีเงินชื่อ အထက်မှာရှန်ကြတဲ့အောက်မှာယူကြနေတဲ့အမဲစီဦးကြီးကိုရွတ်ဆောင်နေရတကယ်လို့ရှင်ဖျားတဲ့ယောက်ျားကြီးတယောက်ဟာအမဲစီဦးကြီးရှိတယ်ဖျားအဲ့ဒီအမဲစီဦးကြီးကအပေါ်ကလည်းရှန်ကြအောက်ကလည်းပေါက်အမဲစီဦးကြီးအောက်ကလည်းပါဖြစ်နေတယ်ပေါက်နေတယ်အပေါ်ကလည်းရှန်ကြတယ်အဲ့ဒီကိုရှန်ကြနေတဲ့အမဲစီဦးကြီးကိုထမ်းပြီးတော့လှည့်လည်ပါစီနဲ့ရွတ်ဆောင်ပြီးထမ်းပြီးလှည့်လည်ခိုင်းရင် อะไรอุปมาอุเบะอปองจีเงินชื่อเดอุกกระตันอัตถะอัตถะญัสสีนานะค้องมาเลยอยู่ซี้จะณีเดเป็ดกระตันอ้าววุสสะเมปัตตวามาเตียะเลยอยู่ซี้จะณีเดดีขันนากูอีท่านโพธาตะบิ่ดอเสร็จสุบิยอมบิ่ปิ่ฉันจิบิ่เดเปียนเปียวเมอเมสีกูอีท่านทาเดยอกจันเตียวตาอีท่านอะเรอีท่านเมเน่เลท่านญะเลท่านญะเลท่านณีเลท่านดอกดอกท่านทา อันโลท่านพี่รอเล่เล่ตั้วนาค้านเนี่ยเดเล่เล่ตั้วนาเนี่ยเดยอกจันเตียวท่านสุรท่านตาณีเล่ท่านญะเล่ท่านดีเมสีอูยอ่ะออกก็อะแลอปอกี้อ่ะปอกพี่อยู่ซี้จังอปอก็อะแลอปอกี้ปอกพี่รอปอแล่ชั่นพี่รออยู่ซี้จังอะดิโลเบ้เดตะบี้รอดิคันนากูจี้ก็อุกกระตันตะอะแท้ญัสสีนานะค้องสุรแลอปอกก็แลอยู่ซี้จังนี่เดญัสสีอ่ะแลญีรีทั่วเมญะวะติทั่วดิโลอยู่ซี้จัง นาอะไรอยู่ซี้จังนครอะไรนัดดิถ่แมนายีดิถ่แมดิโลอยู่ซี้จังปะสักก็แลตะรีดิถ่แมตะยีดิถ่แมซะได้อย่านี่ดาดิอยู่ซี้จังอเมสีอูยีถ่ท่าได้ตัวโหอปออะไรอยู่ซี้จังขันนากูจีอ่ะอเมสีอูยีเนี่ยไนท์ขันนากูยีอปอแม้เนี่ยอยู่ซี้จังดิอเมสีอูยีเนี่ยออกก็แลอปอกจีปอกพี่อยู่ซี้จังดิเดดุขขันนากูมาแลเป็ดกระตันตันวาเดออกอปอกก็ วัสสะเมปัตตวะเมโคเรจีจีซุนเนอปองจิงเกซุนเนอปองเนี่ยอยู่ซี้จังจีจีซุนเนอปองก็เลยอปอลีตั้วมาจิงเกซุนเนอปองก็เลยอปอลีตั้วมาอยู่ซี้จังอะหลออยู่ซี้จังเนี่ยอปอก็เลยอยู่ซี้จังออกก็เลยอยู่ซี้จังนี่เดอเมสีอูจีโกณียอญะมาท่านพี่เล่เล่ท่าอะเดดาอีท่านท่าดีอปองจีเนี่ยเนี่ยอยู่ซี้จังดาวทิ้งทิ้งท่าซะสุบิยนชาบี ได้ปัจฉาจิตติอะไรโหลเวตะบี้รอเยดีขันธ์กูจี้อ่ะแลอะแท้ญัสสีนานะคองซะได้อปอกเนี่ยแลอยู่ซี้จังอ้าวผิดเดวัสสะเมปัตตวะเมโลขอเลยจี้จิงเงินซุนเนอปอกเนี่ยแลอยู่ซี้จังดีโลอยู่ซี้จังเนี่ยดีขันธ์ของขันธ์ทุกข์ก็ท่านพูเนี่ยตะบี้รอเสร็จสุบิพะยายนชาบาบิพะยาตันนิวะกะโหลยิรมุโลเมสสะพะยาโหริขันธ์กูจี้เยสงท่าดาพะยาตะบี้รอยนชาบาบิพะยา ตันนิวะกะโหลยิรมุโลเมสสะพะยาสิริกังอมันอาภิขันธ์กูโกมากายะกะตันตะติมะทินเดปุคคโณทีตาลิน
Tidin thong wa du go di ma bu ka bi do bi go di ma gan si ve ne di da sa di pe chwa to ba de pya. Pya shin go shin thai buddha ko lo mya di ya di lo u ma u ma pin ya di ya shao do le. Ku yin ha ma ni nai do bu bu de ka ya ka ya pya shin ye na pi ka bi do pya shin ye chao na pi ka bi do shin pya pya de bi do ye thong ya di ya phit do mu ba pya pya de bi do ka do mu ba pya pya shin na pi ba. Pi do lo myo so pya shin ko lo mya di ya chin tha sa di bu da de.ဒီကြီးတစ်ဖွဲ၊ရှိတစ်ဖွဲ၊ပြီးတစ်ဖွဲ၊၄တစ်ဖွဲ။နောက်ဖုံတုတ်တဲ့ဝတ်တစ်ဖွဲ။နောက်ဒုသနာတစ်ဖွဲ၊ဥကြိုကျတဲ့ဓွားတစ်ဖွဲ။ငရွတူပြူတဲ့ယောက်ျားယောက်မိတူပြူလေးဒီချုံမနာပါနေတဲ့သူတွေကိုဟိုခွေးတေကောင်ဘုံကြီး၊လူတေကောင်ဘုံကြီးဆွဲထားတဲ့ဒီလိုဥပမာ။နောက်အပေါက်ဒီအထက်အပေါက်အောက်ပေါက်ကနေကျနေတဲ့အမဲစီဘုံကြီးဥပမာ။ဒီလိုတပြည့်တော်နေပါလေဘုရားဘုရားရှင်ဒီလိုပဲလျှောက်တာဟိုဘုရားတက်တက်လုံးကြံပြီးတော့ရှင်ဘုရားဟိုလာလျှောက်တာပါဘာညာသူဘာမှသူမပြောဘူးနော်ဗန္ဒီမကောဘုရားကြီးတော်ဘုရားမြတ်စွာဘုရားဘုရားတပြည့်တော်ဟာဒီလိုနေပါလေဘုရားဒီလိုလျှောက်နေတဲ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကရှင်သာသာရိပုတ္တရာအချင်းဤသောယောက်ျားကိုတိခဏလိုက်ပါကွယ်တဲ့သင်တိမခံရင်အဲ့ဒီယဟန်ဥကောင်းကုန်တဲ့စိတ်ကွယ်မယ်လို့ဘုရားရှင်ဒီလိုမိတ်တယ်အဲ့လိုမိတ်တဲ့အခါမှာရှင်သာရိပုတ္တရာကိုရောင်မြတ်ကြီးကအဲ့ဒီယဟန်ကလာလာပြီးတော့အရှင်ဘုရားတဲ့လက်ဥကလေးအောင်ချိလိုက်သေးတယ်တဲ့လက်ဥကလေးချိပြီးတော့အရှင်ဘုရားတဲ့အရှင်ဘုရားတပည့်တော်ပုံမှာအပြည့်ရှင်သိခံပါဘုရားတဲ့အရှင်ဘုရားပုံမှာတပည့်တော်အပြည့်ရှင်နဲ့တပည့်တော်သိခံပါလေအရှင်ဘုရားလည်းတပည့်တော်သိခံပါဘုရားဆိုသူကတော့ပြန်တောင်းပန်နိုင်သေးတယ်အရှင်သာရိပုတ္တရာရဲ့လည်းစိတ်တမ်းများတိတ်ပြီးတော့ပြည့်ပြတ်တာပဲနော်ဟိုကိုရိုလီယာသူဒီလိုလဲပြောတယ်။မတူတဲ့ဒီလိုဒီပုံမှန်လေးနဲ့ရှောက်တော့ဥမခန္ဓာကိုပူချစ်ပြီးတော့ကြည်ကြီးတွေလည်းတုံကြီးတယ်။ဥရဇင်ပြတဲ့ယဟန်တွေလည်းငိုကြတယ်။ခိနာတော်ခိနာတော်နဲ့ဓမ္မတော်တော်ဥဒ္ဒပါတိညာနာပြတဲ့ပုဂ္ဂိုလ်တွေလည်းဓမ္မတော်ဝင်ကယူကြတယ်။အဲ့ဒီအချိန်မှာရှင်အိုးကိုရကောင်မြင်ကြည့်ရတယ်။သူကလည်းအဲ့ဒီယဟန်လေးကိုပြန်ရှင်ရသိခံနိုင်ဖို့မိန့်လိုက်တဲ့အခါမှာလက်ဥကလေးကြီးပြီးတော့ရှင်ဗျာတဲ့ရှင်ဗျာတပြည့်တော်ခုလောက်ပါဗျာ။တပြည့်တော်အပြည့်ရှင်ရှင်ဗျာခုလောက်ပါတပြည့်တော်ကလည်းတိခန့်ကြီးခုနောက်ပြပါလေဘုရားဆိုပြီးဒီလိုလျှောက်ခြင်းတဲ့အဲ့လိုလျှောက်တော့ဟူကိုယ်တော်လေးပါလေချမ်းသာရရသွားတယ်ဥကောင်းခုနှစ်စိတ်မကွဲတော့ဘူးချမ်းသာရရတယ်အခြားအခြားသောယဟန်တွေကလည်းဩအရှင်သာရိပုတ္တရာမြင့်မြတ်လိုက်တာစိတ်တည်းမြင့်မြတ်လိုက်တာဒီဟာနာထရှင်သိကဲ့သို့ရဲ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 ့ဒီလိုဥတိုင်းကျွင်းနေတာပါလားဆိုပြီးတော့ဝမ်းမြောက်ဝမ်းသာနဲ့ဒီလိုစကားတွေပြောနေချင်းမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကကျွန်တော်တို့ဒီလိုဘယ်လိုစကားတွေနဲ့ဆွေးနွေးတိုင်ပင်ဤတော်နေကြတာလဲဒီလိုဘုရားရှင်မိန့်တော်ဘုန်းတော်ကြီးတော်ဘုရားမြတ်စွာဘုရားအရှင်သာရိပုတ္တရာကိုရောမြတ်ကြီးနဲ့ပတ်သက်လို့ဒီလိုဒီကြောင့်တပည့်တော်တို့ဆွေတေကြီးတိုင်းတမင်နေတာပါဘုရားလို့ဒီလိုလျှောက်တော့မြတ်စွာဘုရားခြေတန်းရံတို့ငါဤသားတော်အရှင်သာရိပုတ္တရာကဲ့သို့သောပညာရှိအရိယာပုဂ္ဂိုလ်တို့သည်အမျက်ဒေါသလုံးဝမထွက်တော့ဘူးတဲ့ယန္တာပုဂ္ဂိုလ်မှာအမျက်ဒေါသထွက်တယ်ဆိုတာရှိသေးရဲ့လားမရှိတော့ဘူးနော်အမျက်ဒေါသလုံးဝမထွက်တော့ဘူးလို့ဘုရားရှင်မိန့်အဲ့လိုမင်းတို့ဗာဆက်မိနေတဲ့ချစ်တန်ရံတို့ငါးဤသားတော်ရှင်သာရိပုတ္တရာသည်မဟာပရိမေကြီးကဲ့သို့တည်ငြိမ်ရင်သက်သက်စိတ်ရှိတယ်။မြဲမြံစွာစိုက်ထားတဲ့ကြောက်တန်ကြီးကဲ့သို့တုံလုံးချင်းမရှိတဲ့ရွေတျောချင်းမရှိတဲ့စိတ်ရှိတယ်။ဒုက္ခနဲ့လာတော့လေဘာလာလဲမဟာပရိမေကြီးလို့တည်ငြိမ်နေခိုင်ခန့်မြဲမြံမြန်စိုက်ထားတဲ့ကြောက်တန်ကြီးကိုမတုံလုံးတော့လောကရန်ကြုံမကြုံတန်းဖို့မတုံစမ်းတဲ့စိတ်ခိုင်ခန့်နေရှိတယ်တဲ့။ရည်ကြည်အိမ်ကဲ့သို့အင်းမြကြည်လင်တဲ့ရည်မြပြုစင်တဲ့စိတ်လေးရှိတယ်လို့ဘုရားရှင်ကဒီလိုမိတ်မိတ်ပြီးတော့တို့ကျောင်းဝထုတ်တဲ့အောင်မြေဓမ္မပရစာအုပ်မှာပါတဲ့ကာရဏဘတ်90နဲ့5အဲ့ဒီခန္ဓာဘုရားရှင်မိတ်တယ်ပထဝီဓမ္မတော်ဝိသုဇ္ဇတိအိနာကိလုကမောတာရီသုဘတော်ရဟတော်စတံပါရံတဝန္တိတာတိနောအဲ့ဒီခန္ဓာဘုရားရှင်မိတ်တယ်ဒိဗ္ဗအကျင့်ပုဂ္ဂိုလ်သည်ရည်ကြီးနှင့်တူသောတိခဏ်ခြင်းတိခဏ်နဲ့ဆင်ကျင်ပဲမရှိဘူးနာတကားတိုင်ကဲ့သို့လောကရန်၈ပါးကြောင့်တုံလုံးခြင်းမရှိဘူးကောင်းမြတ်တဲ့အခြင်းရှိတယ်
ရှင်ညုံမရှိတော့ယေကြီးတဲ့သူတဲ့အဲ့လိုပုဂ္ဂိုလ်မျိုးတန်တရာမှာကျင့်တယ်မှုမရှိတော့ဘူးဆိုပြီးတော့ဉာဏ်နဲ့ဖြစ်ပြီးပေါ့လေအများရှင်ကြည်တရားခန္ဓာမိတ်ဒေသနာဝတ္တနီတဲ့အဲ့ဒီတရားခန္ဓာရဲ့အဆုံးမှာဘယ်တော့မှဒီတရားခန္ဓာအကျိုးရှိတယ်လဲဆိုရင်ဒေသနာဝတ္တနီဒီတရားခန္ဓာရဲ့အဆုံးမှာနဝဘိက္ခုတဟတာနီကိုးထောင်တော်ယဟန်တို့ဒီတဟပရိသံဗိတာဟိပရိသံဗိတာပတ္တန
ဒီနေ့တရားနာတော်ကလည်းလက်ရှိတန်းလက်ရှိတန်းမြစ်စရောဒီကောင်းချုပ်အနည်းချုပ်နေတဲ့ပြုံးမယ်ဆိုရင်သူအာလုံးလောကတန်ဒီလိုကြုံပြီဆိုရင်လောကတန်ကြုံမပြုံးတန်းပေါ့မတုံ့စမ်းနဲ့စိတ်ခိုင်စေဆိုတဲ့ခန္ဓာရှိအောင်ဝေးကြရှင်းနိုင်ဖို့တော့ပြန်ပြန်ကြီးညီကြီးတို့ဖွယ်ကျင့်တယ်လို့ညီကြီးတို့ဖွယ်ခန္ဓာရှိအောင်ဝေးရှိတို့ဖွယ်ခန္ဓာရှိအောင်ဝေးမီးတို့ဖွယ်ခန္ဓာရှိအော
ကိုယ်တော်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 ကိုယ်တော
င်ဘယ်လိုဖြစ်မလဲကိုရီဇန်ဆုံးလေးမှာသွားတဲ့နောက်ဇာရင်လည်းဘယ်လိုဖြစ်ပါမလဲအာဟာရပရိသနာဒုက္ခနဲ့ဒုက္ခပေါ့ခွေးတေကောင်ကိုကြီးလူတေကောင်ကိုကြီးလည်းဆွဲထားတဲ့ယောက်ျားပြုမင်းမပြုတာခန္ဓာကိုယ်ကြီးအဲ့ဒါကြီးကိုစစ်ဆုပ်ပြီးရောရှာပြီးပြချကြတယ်လို့ဒီခန္ဓာကိုယ်ကြီးစစ်ဆုပ်ပြီးတဲ့နောက်နံပါတ်5ဥပမာအမေးကြီးဦးကြီးကိုထမ်းထားတယ်သူကဒါကြီးပြချကြတယ်ဒီခန္ဓာကိုယ်အပေါ်ပေါက်ကလည်းယူဆကြနေတယ်အောက်ပေါက်ကလည်းယူဆကြနေတယ်အရာကြီးပြစ်ချခြင်းပြီတဲ့ဘုရားရှင်ကစိတ်သားတို့စိတ်ပြီးတို့ငါသားကြီးသားကြီးဒီဘုဒ္ဓရာကဲ့သို့ခြင်းညာတို့တော်ကောင်းများအရှင်သားကြီးဘုဒ္ဓရာကဲ့သို့ရင်းရဲတောက်စကားကိုခွန်ဒီကိုကုန်းလုံးမပြောနိုင်တော့ရင်းရဲတောက်စကားမြည်ကြည့်လို့မသိခံခန္ဓာရှိအောင်ဝင်းမယ်လောကဓာတ်အဆိုးကောင်းရည်လိုအေးအေးမြတ်မြတ်နဲ့ခန္ဓာရှိအောင်ဝင်းမယ်ဒီခန္ဓာကိုယ်ကြီးကိုလည်းစိုးစိုးကနံပါတ်၈နံပါတ်၉ဥပမာလို့ဒီလိုဖြစ်အောင်ကြိုးစားမယ်ဆိုပြီးတော့တက်တဲ့တည်းများကြိုးစားကြဒီတရားကာတာကိုနာပြီးတဲ့အခါမှာကျမ်းတော်လေး6000ပရိသံဗိဒပတ္တနဲ့တကွာယဟန္တာဖြစ်သွားရတယ်ဆိုတော့အလုံးဝမြောက်ဖြစ်ကောင်းတယ်ဒီတရားကိုနာကြတဲ့သူတို့ကောင်းနေလေ6000သောယဟန္တာပုဂ္ဂိုလ်မပေါ်ထွက်တော့မှ900သော900သောတရားရှင်းလို့သောသောတာပန်ဖြစ်လို့သောဒါမျိုးပုဂ္ဂိုလ်များပေါ်ထွက်တယ်ဆိုရင်ပဲဥစဉ်တို့တွေဘုရားရှင်ဒီတရားကိုပြန်ပြီးတော့ဟောရယူနာရယူဖြင့်ချင်ရယူနှက်ပြီးလို့အာလုံးတက်နေတဲ့မြတ်ကိုလည်းကျင့်ရမှာပဲနော်အာလုံးတက်နေတဲ့မြတ်ကျင့်ကြကျင့်ကြသဖြင့်ပြီးလားဖြင့်ပြုစဉ်သောကိုဖြစ်အောင်သမာဓိဖြင့်ကြည်ကြည်သောစိတ်ဖြစ်အောင်ပညာဖြင့်စဉ္ကြဉ်နိုင်သောဉာဏ်နဲ့ရအောင်ကြိုးစားပြီးတော့ဒီဘဝဒီယုတ်ဒီခန္ဓာနဲ့တရားတို့တရားမြတ်တွေရရှိခံစားနိုင်ကြတဲ့သူတော်ကောင်းတွေဖြစ်နိုင်ကြပါစေကုန်တည်းသုတ္တံလောကတလူနံပြမတွင်ယဖယဣတယစေတွင်ယုတိနိဇာချင်းအဘူစီနိဗ္ဗာန်စံပြတ်နိုင်ပါစေသောဘာသောသောမောဟကြီးဝီဣမိသောဘာကြီးမတလီနိဗ္ဗာန်ရောက်ကြောင်းသရောကောင်းတရားတွေနိဗ္ဗာန်ရောက်ကြောင်းသရောကောင်းတရားတွေကဘာတိတည်းမြထွန်းပန်းနိုင်ပါစေကုမေကိသဝိဝိစတဝံသုမကယံတို့ပါဏိနောဝိကိဉ္စာဟံဝိဝိစတဝံဥဇုံသုမကကောပဝိပါဏိနောဉာဏတောင်းတောင်းတတဝါပေါင်းသောသောအလုံးသောတရားနာပရိသတ်အပေါင်းသရောကောင်းတို့တည်ကုံမေကံနိဗ္ဗာန်ရောက်ကြောင်းခီကောင်းမဟုတ်တဲ့ဝိကံလည်းကောင်းလည်းညင်လည်းယုံလည်းလို့အရှင်သူကြီးတကောဝိဝိဇ္ဇတဝါဆောင်းရှာဖြစ်ခြင်း၍သူမေကံနိဗ္ဗာန်ရောက်ကြောင်းခီကောင်းဖြစ်တဲ့ဘဂင်ရှိတဲ့ခီမံကိုဥဆုံးဖြောင်းဖြောင်းမှန်မှန်ယံတို့ပိုင်သွားနိုင်ကြပါစေကုန်တည်း
อันยิ่งเด็กก็จะต้องเดียวเสียเอกาศียาวนามาตัวจะโน้ตีเลเวลกูเมื่อกันนี่เป็นยาวเจ้าพี่ก็มาหูเจวิ่งกันแล้วก็เล่นยันแล้วยาวเจ้าพี่ก็พิจารณาเก่งเสียแต่พี่มันก็อุ้งเจ้าพี่ก็มาตัวเมื่อกันก็ อาลุงตาเดียนาบริดาบังตระกองดุกดุนิเวยองจองกีกองกุกองมงซอกุสองปีในเดียวบ่ยอมยันสุสุมันเดือดเส้นกุไรงานเลยนิเวยองจองกีกองกุกองซอไลตัวไหนเดบกุดีบ่เวกุยยังกองซอมาดุยพี่ยาบาซีกองเดจี